Είναι μόνο να τα αφαιρεθεί από τα δύο. Namo Tathā Bhagavato Arahato Sammā Sambuddhassa. Namo Tathā Bhagavato Arahato Sammā Sambuddhassa. Namo Tathā Bhagavato Arahato Sammā Sambuddhassa. Aham Vandī Nidhalli Nathaha Satinam Tamariyama Dudiyambi Tatiyambi Ahambani Itarani Nataha Satinam Tamariyama Apamani Natamadika. ในท้องเสร็จชิคุณนี้มาจากสักคนนี้มานาเสงาเยี่ยมยาวนี่เอพิปทานอาหิสิกเตงานี่เสร็จมาเลยทีนี้กูดูเสียงอารมณ์เนี่ยพังแต่บางเพื่อเราแต่กามาจิตเด็กกูเสียมันยังอยู่รู้กับกอยีเขาเสพชิคุณดูดีบ้างไหมเนี่ยมา เดี๋ยวเส้นหานี้เลยก็อาหิสิกเป็นหานี้ตอนนี้อาหิสิกสุราเปียนมือได้ยินกว่าเดียร์สมตาลีมาแล้วมันเลยด้วยท่านเนาะอากุตลาวิเบกะปนิบาสิโลควันนับมาปุตลาวอาหิอาหิกุตลาวิเบกะเสียบบา ตรียากะบ่มาอาหิสิสะเจ็บบานเนาะตีวีลาปัญญ์ด้วยกันมันไม่มีเลยที่จะเอาที่เนาะอาหิสิกะไออกุตลาวิเวดีอุเบกขาตาโนโหราสะโกวินโตนะสีวากายะเวญญาราพี่รออุเบกขาตัมปะเตสะอุเบกขาตานิรณาอุเบกขาตาโกตัมปะเตสะ อุเบกขาตาโกตันติระนาโลပြောကြည့်တော့မလားအဲဒီခုနှစ်ပါးတိရပါမယ်ဒါလေးတော့မြင်တာမှာသူ့ရဲ့အခြေခံမမြင်ရင်တက္ကနိကြတော့ဟုတ်လားနည်းနည်းရှုပ်သွားပါလိမ့်မယ်နောက်အဟိကုသလဝိပေကအတူတူပဲဥပေကစကုသောတာဒါနာဇီဝါကိုကြရပါတော့ဒုက္ခသာကိုကာယဝိနေနောက်ပြီးတော့ อุเบกขาตัมปฏิสัยอดุรุเวโรงาปุตตะอากุตายุเวกะอุเบกขาตันเรณะดิจะรอตอมนัตตะตันเรณะนอกสงฆ์ဖြင့်อุเบกขาตันเรณะสุตตะราก็โกราก็ตอมนัตตะตันเรณะนี่ทุกข์โบราเวเนาะปุตตะลาวิเวเนอากุตายุเวดิคนบาจิอดุรุเวเยอะตะกะละอารมณ์กุเมตัมปฏิสัยเนปา อุเบกขาตันติตันเนี่ยเอาละอุเบกขาตันติตาอดุรุเวปาลีโปเลโตมนัตตะตันติยะนาลีปูราเวเนาะแต่เจ้าเอาละเยกุสลาวิเวคนมาอกุสลาวิเวกะ18อายสิมานะพี่เราอายปริยาวารุโปโลอุเบกขาเจสารณะเวสังอุเบกขามโนราราเวสังพี่รอโตมนัตตะให้ติโลปาอายปริยาเอาละเจ้า ဩဃာရအာလုံးပေါင်း17ပါးရှိပါလိမ့်မယ်เนาะအဲဒီ17ပါးမှာစေတသိက်ဒီဘယ်လောက်ရှင်းတယ်လို့သင်္ဃာနီးမှာပြမယ်သင်္ဃာနီးမပြရင်ကတံမယောဂနီးတော်မှာအာလျာတိထံတော့ဘုကောင်းတယ်တံမယောဂနီးမှာဩဃာရ17ငါးဆက်နှစ်ပါးတည်းကအဲ့ဒီသမန္တစေတုံးပါးကအဲ့ဒီဘယ်လောက်ရှင်းတယ်လဲ အာဟုဒုစေတိကဘလောက်ရှင်းတယ်လို့တာမယောဂနီတို့မှပြရတယ်ဗျာပြရခဲ့တယ်ဟုတ်လားပြရခဲ့တယ်လက္ခဏာထားလိုက်တော့เนาะအဲဒီလိုဒီစိတ်
ဆက်ပါဘုံမြင်နေပါစီနော်ဆက်ပါမြင်နေရင်ဟုတ်လားအဆုံဆုံးတွေပဲစက်ခုစက်ခုသောတာသောတာဂါနာဂါနာဇီဝဇီဝကာယကာယဒီလိုမလားအလုံးတစ်ခုစီမရှိဘူးလားတစ်ခုစီစီတော့တစ်ခုကိုတွေးဒါကဝိညာဉ်စိတ်ကြီးဆက်ဘုရားတို့တွေလည်းမ်းဖြစ်နေတဲ့ဟောဝိညာဉ်စိတ်ကြီး ဒီသိက္ခာသကုဝေဒီဂျာရီကသောတာဝေဒီအနန္တနာတိကာနာဝေဒီရသတိရိကဇီဝဝေဒီကိုတွေးတိတိနေတာကာယဝေဒီလို့ဝေဒီစိတ်ကအဓိကနေစဉ်နေစဉ်ဖြစ်နေတဲ့ဝေဒီသဘောတရားလေနော်အဲဒီဝေဒီဒီမှာတပါးစီတပါးစီရှိတော့ဘာလို့တွေးနော်အဲဒီတွေးတွေးငါးတွေးရှိတော့ဟောလာ50လေး ဒွေပင်စဝိညာဉ်လို့ခေါ်မှာပေါ့နော်အဲဒွေပင်စအဲ့ပါမေတ္တာကိုပေါ့တဲ့အစ်မဒွေပင်စဝိညာဉ်ဟုခေါ်မယ်ဆိုရဲမှာလေရေးထားပါတယ်ဟုတ်လားအရင်တပတ်ကပြီးတဲ့စာရွက်ထဲမှာနော်စာမျက်နှာထဲမှာပါသွားပြီအခေါ်လေးတွေပြီးအောင်လို့နော်ဒွေပင်စဆိုတော့ဘယ်ရလေဆိုတာနော်မသိမှသူတို့စကုသောတာဇီဝကာယနော်တက္ကကာယနဲ့မှာတော့ဘာလို့ဒုက္ခဒုက္ခနဲ့ဒုက္ခဘာလို့ဒုက္ခဒုက္ခတို့အကုသိုလ်လားအကုသလဝိပယ်အကုသိုလ်ရဲ့အကျိုးပဲအကုသိုလ်ရဲ့အကျိုးပဲဆိုရင်ကာယဝိညာဉ်အတွေ့အထိတွေကဘာလို့ဒုက္ခဆင်းရဲတွေမကောင်းတဲ့ဘာလို့မှာလို့အာယုန်တွေလည်းပဲတွေ့ထိရမှာပေါ့ဒါကအကုသလဝိပယ်ကုသိုလ်ရဲ့အကျိုးပဲဖြစ်တော့ကာယဝိညာဉ်တွေ့ထိရတယ်ဘာလို့ဒုက္ခကောင်းတာလေးဒီချမ်းသာတာလေးတွေ
ဒါကိုဒုဗ္ဗစဝဉ္ဇဉ်တစ်စက်အဲ့လိုသုံးပါပဲနောက်တစ်ပတ်ငါ6ကြာတော့ဥပေက္ခာတံပတိဆိုင်နောက်ပြီးတော့ဥပေက္ခာတံပတိဆိုင်ကုသလာဥပေယောအာကုသလာဥပေယောဟုတ်လားတံပတိဆိုင်နှစ်ပါးရှိတယ်သူတို့ကဘာလို့တံပတိဆိုင်တွေလို့ပဲတောင်းလို့တော့နှစ်ပါးတံပတိဆိုင်နှစ်ပါးပဲပါဠိလိုဆိုတော့တံပတိဆိုင်တွေတံပတိဆိုင်နှစ်ပါးရှိတယ်ဟောတာဒီကနာကြတော့ဘယ်နှပါးရှိနေလို့သုံးပါးရှိနေတယ်အကုသလဘဘာကတစ်ပါးကုသလဘဘာကနှစ်ပါးသုံးပါးရှိတယ်သုံးပါးရှိမှာတော့ဝေဒနာကြည့်ရင်ဥပေက္ခာတံတိနာကနပါသောမနတတဏ္ဍာတပါးမရှိဘူးလားအကြောင်းမလို့သောဒီဥပေက္ခာတဏ္ဍာကတအုပ်စုသောမနတတဏ္ဍာကတစုထားလိုက်ဒီကပိစာဟုတ်ကိမိုင်းကြတော့နာမကဒီဥပေက္ခာတဏ္ဍာသောမနတတဲ့ဥပေက္ခာတဏ္ဍာအဘုဒ္ဓဥပေဥပေက္ခာတဏ္ဍာကုသလဥပေဥပေက္ခာတဏ္ဍာအလုံးစုံပါဘူးအကုသိုလ်ရဲ့အကျိုးစိတ်ဒီဘက်ကပါလားအကုသိုလ်ရဲ့ကုသိုလ်ရဲ့အကျိုးစိတ်ကြီးပဲနော်အကျိုးတရားဝိပဿနာပါလို့အကျိုးအကုသိုလ်ကအကုသိုလ်ကံရဲ့ဝိပါကအကျိုးအကုသိုလ်ဝိပဿနာဟောဒီစိတ်ခုနှစ်ပါးနေနေစဉ်နေစဉ်ဖြစ်ပြီးခံစားရမယ်ဒီမှာကုသလဝိပဿနာကုသိုလ်ကံရဲ့အကျိုးကြောင့်နေစဉ်နေစဉ်ဒီဝိပဿနာအကျိုးစိတ်ကြီးဖြစ်ပေါ်နေပဲဘယ်လိုဖြစ်ပေါ်နေသလဲဆိုတာကတော့ဝိတိပဲကြာတော့ဒီကြာကြာလာနေတယ်တော့ဒီနေရာတော့အရေးကြီးသူတော့ပြောအောင်နော်အဲ့တော့အကျိုးပေးစားအကုသိုလ်ရဲ့အကျိုးတွေမှာဟုတ်ကဲ့ခုနှစ်ပါးရှိတယ်ကုသိုလ်ရဲ့အကျိုးတွေက၈ပါးရှိတယ်ဒီတိတိသုံးလေး၆တန်အောင်တော့ဒီစိတ်တွေကလောလောဆယ်ပြစ္ဆုတ်ပံမှာတွေ့ကြုံခံစားနေရတဲ့စိတ်ဖြစ်တယ်ဆိုတာကမြဲတယ်ဆိုတာပါလို့ယခုဘဝမြင်နေတာဖြစ်ဒီနေ့ကြာတယ်နန္ဒရသာတွေ့ကြည့်တယ်ဆိုတာနေ့စဉ်နေ့စဉ်ကိုဘွားတွေ့နေတာပဲအဲ့ဒီမြင်နေကြတယ်ဆိုတဲ့အာယုငါးပါးအပေါ်မှာနော်ငါးပါးဖြစ်ပေါ်အောင်ပဏာမအနေနဲ့ကတော့တံပတိဆိုင်ကြီးဖြစ်ပေါ်ပြီးတယ်ဒီဘက်ကနောက်တကပစ္စဒါရဝဇ္ဇံလို့မလို့ရဝဇ္ဇံလို့ဖြစ်ပေါ်ပြီးတယ်တံပဏာမအခြေခံပြီးတော့အဲ့ဒီအခြေခံဒီကပစ္စုပန်သူကြတာကဟောလာဒီတန်တိရနာလေးပဲလေပြဆုံးပံဘွားမှာဖြစ်စီတယ်သူကြတာကအဲ့ဒီတန်တိရနာဒီတဲ့ပဋိသင်ဒီဖြစ်နိုင်တဲ့စိတ်ပဋိသင်ဒီနေတဲ့အခါဒီစိတ်နဲ့နေနေ
နော်ပရိသန်ဒီဂျိုပရိသန်ဒီအလုံးလုံးတဲ့စိတ်ဆိုတာတော့နော်အဲ့ဒီပရိသန်ဒီမှာအာဟုသောဝိပေကြောင့်ဆိုရင်ဥပေက္ခာတန္တရဏအနေမဲ့အဟုသာယူပဲကုသိုလ်ဝိပေဆိုရင်လည်းဒီဥပေက္ခာတန္တရဏနဲ့နေမဲ့နော်အဲ့တော့တနည်းလည်းပြောခဲ့တယ်အကုသလာဝိပ္ပဇောအကုသိုလ်အကျိုးပေးကြောင့်ပရိသန်နေနေရမယ်ဆိုရင်ဘေဘုံတွေရောက်တယ်မေယေပရိသံပိတာအတုလကေအပေလေးဘုံရောက်မှာမဟုတ်ဘူးအပိအပေလေးဘုံနာသီပရိသန်နေစီကဘာနဲ့နေတော့ဥပေက္ခာတာဂုတ်တန္တိရဏနှစ်ပါးရှိတော့ဘေဥပေရဏီနာတို့အကုသလာဝိပ္ပဥပေက္ခာတန္တိရဏနဲ့နေမယ်နော်ဒီအရကုသလာဝိပ္ပေကုသိုလ်ရဲ့အကျိုးပဋိသင်္ဍေဆိုသဖြင့်ဥပေက္ခတဏ္ဍတိကုသိုလ်ကျိုးပေးဖြစ်တဲ့အတွက်ဒုက္ခတိဘဝရည်ဒီမေအပေလေးဘုံဖြစ်ပါမလားမဖြစ်ဘူးအဲ့တော့လူဘုံမှာဖြစ်မယ်နတ်ဘုံမှာဖြစ်မယ်သို့သောအဲ့နတ်ဘုံနဲ့မဖြစ်နိုင်ဘူးသူကအဟိတ်ဆိုတော့ဟိတ်ဟိတ်အာဟိတ်မရှင်တဲ့အတွက်စိတ်ကအာသေးတယ်ဒါမှမဟုတ်အဲ့တန်သာစိတ်မဖြစ်နိုင်ဘူးသို့သောကာမဘုံမှာလူဘုံမှာဖြစ်မယ်နတ်ဘုံမှာဖြစ်မယ်လူဘုံမှာဖြစ်တဲ့နိုင်ဒီစိတ်ဒီအာဟိစိတ်ဖြစ်တဲ့အတွဲပဋိသင်္ဍေစိတ်ဖြစ်ပေမဲ့လို့လူဘုံမှာနေရဆိုပေမဲ့လို့အင်းအားသေးလို့လူအစင်တန်မမှီတဲ့ဘဝမျိုးမှာဖြစ်ရတဲ့ပုံပုံတွေကအဲ့ဒီဥပေက္ခပဋိသင်္ဍေနဲ့နေတယ်နော်ဟိုစိတ္တညာရဒုစက်ဒုလို့ခေါ်တဲ့စာသင်လို့မရတဲ့အခြေအနေမျိုးတွေနော်အဲ့လိုကလေးငယ်မျိုးတွေကိုတော့ဥပေက္ခတဏ္ဍာနဲ့နေလေတာလူတွေဓာတ်တွေကအဲ့လိုနေသလားဆိုဓာတ်တွေမှာလည်းဥပေက္ခတဏ္ဍာရှိတယ်အောက်တန်းကားနဲ့ဓာတ်ဆိုရင်သူကြတော့အမတန်ဓာတ်ဖြစ်ုံပဲအမတန်စည်ရဲ့လုံချတဲ့ဓာတ်တွေဖြစ်တယ်အဲဒီလိုဘွားပြောစည်ရဲ့လုံချတဲ့ဓာတ်ကြီးကြတော့လေဥပေက္ခတဏ္ဍာနဲ့ပြိတ္တန်နေတယ်တော့ကဲဆိုတာကဥပေက္ခတဏ္ဍာရဏမနှစ်ပါးဒီတို့နှစ်ခုပေါင်းလိုက်တော့ပါလို့အထက်ကတော့တံပရိစိတ်နှစ်ခုပေါင်းတော့ပါလို့တံပရိစိတ်တွေတံပရိစိတ်နှစ်ပါးလို့သုံးတယ်။အောက်ကတံတိရဏနှစ်ပါးပါတော့တံတိရဏတွေလို့သုံးတာဆိုတော့မသုံးဘူး။နော်။ပဋိသင်္ဍေစိတ်လို့ပဋိသင်္ဍေနှစ်ပါးအာဟိပဋိသင်္ဍေနှစ်ပါးပဋိသင်္ဍေကတာဟိပြက်အထက်တဲ့စိတ်ကြီးရှိသေးတယ်ကအာရစိတ်ရဲ့အာရစိတ်ရဲ့ပဋိသင်္ဍေမို့လို့အာရပဋိသင်္ဍေနှစ်ပါးလို့ပဲသုံးပါလေအဲတော့တံတိရဏနှစ်ပါးဥပေက္ခတံတိရဏနှစ်ပါးကိုဘာလို့ခေါ်မလဲအာရပဋိသင်္ဍေနှစ်ပါးအဲတော့ဘာပဲကြံတော့လို့သောပနတတံတိရဏပဲကြံတော့တယ်သောပနတတံတိရဏကတော့သောမနတတံတိရဏပဲဒါလို့သောမနတကိုဒုက္ခတံတိရဏလို့ပြောသောမနတနဲ့ဒုက္ခအတူတူပဲဒီနော်အဲကြောင့်ဒုက္ခတံတိရဏလို့သုံးလိုက်ပါလေနော်ဒါကကုသလဝိပေနဲ့အကုသလဝိပေအာဟိစိတ်သွားလိုက်တော့အာဟိတရိယာသွားလိုက်တော့ဥပေက္ခတတ်ကိုပင်စဒါရဝေဇံဥပေက္ခတတ်ကိုမနောဒါရဝေဇံသောသောမနတကိုအဒီတုံပါဟုတ်လားအဲ့တော့ပင်စဒွာရဝိဇ္ဇာပင်စဆိုတာငါဒွာရဆိုတာဥက္ကလစက္ခုမျက်စိနာနာတရားကိုဆိုတဲ့ဒွာရပေါ့ငါကူအဲ့ဒီပင်စဒွာရအဝဇ္ဇာဆိုတာစင်နေတာမျက်စိနာနာငါပေါ့မှာလာရအာယုန်နေနော်အစင်သက်အနံ့အရာသာတွေးကြည့်ဆိုတာအာယုန်ငါပါ့ကိုစင်ញံတဲ့ဘုရားအဲ့ဒါကဘုပင်စာဘာရဝဇံဘုစင်နေနေမြေအာဝရဏဥပေက္ခာဝရဏစင်နေနေမနောဒွာရဝဇံပင်စာဒါရဝဇံကအာယုမာပါဘုရားတို့ပုဂ္ဂလစိတ်ဖြစ်တယ်ဆိုတာကဘယ်နှမျိုးဖြစ်တုံးဆိုရင်6မျိုးဖြစ်တယ်ပေါ့မျက်စိမှာဖြစ်မယ်နာနှာခေါင်းလျာကိုယ်ငါးခုရှိလားအဲ့ဒီဂါဟုအပြင်စိတ်ထဲမှာတွေးရတဲ့ဉာဏ်ကြီးရှိဘူးလားအဲ့ဒါစိတ်ထဲဖြစ်တာဒါကြောင့်မို့လို့စိတ်ဖြစ်တဲ့နေရာဘယ်နှမျိုးရှိလဲ6မျိုးရှိတယ်နော်အဲ့ဒီ6မျိုးတွေကအာယုငါးပါးလို့ခေါ်တဲ့ရူပယုတ္တရောအစင်တန်နဲ့ရတာအတွေ့အထိငါးပါးလာတဲ့အခါမှာအော်ဒီပစ္စဒါရဝိဇ္ဇာကဆင်းရဲမှာပဲမနောဒွာရမှာထင်းလာတဲ့တွေးကြံစဉ်းစားတဲ့အာယုကြတော့အာရိမနောဒွာရကဆင်ကြပါလိမ့်မယ်အဲ့တော့သူ့အာယုန်နဲ့သူ့ပေါ့နော်ဒါအ
အဝိတ္တိတ်ဒီမှာဟတိတုပ္ပဆိုတာကတော့ဟတိဆိုတာရေစွနာရေစွမှုဖြစ်တဲ့စေနော်အဲ့တော့ရေရေကြီးရေဆိုလို့စေပါဘူးဟတိတုပ္ပနဲ့ကြီးရေဟတိတုပ္ပနဲ့ကြီးရေဆိုဘယ်လိုလဲဟတိတုပ္ပကြီးရေဆိုတာဥပ္ပခာဖြစ်ပါမလားမဖြစ်ဘူးရေရာတုစနာသောမနတတော့ရေစွနာသောမနတဝိညာဉ်နဲ့တုပ္ပဖြစ်တယ်ဒါပါအဲ့ဒီသောမနတဟတိတုပ္ပဒီဘာစိတ်ဖြစ်နေလို့ကရိယာစိတ်ကရိယာစိတ်ဖြစ်နေတဲ့အတွက်အဲ့ဒီရေရှင်တဲ့ကရိယာဒီဘုဇ္ဇုဒွေတနာမှာဒီစိတ်နဲ့ရပါမလားမရဘူးတဲ့ကရိယာဒီဖြစ်တယ်လို့ယဟနာရိတနာကဖြစ်ပေတော့ယန္တနာရိရေရေအဲ့ဒီဟတိတုပ္ပနဲ့ကျေပါလိမ့်မယ်အဲ့တော့ပေါ့လိုက်တော့ဘယ်လောက်စီလို့အာဟိစိဆက်ရှိပါဒါစိပိလုံကကြေပြီလားနော်နောကြေတာအဲ့ဒီနောကြေတာလို့ယခုပြန်ပြီးတော့ဒီကုန်းချုပ်လို့နော်ဘယ်လိုချုပ်မလဲဆိုတော့ခုနအမိသစ်တွေပေးခဲ့ပြီနော်ဟုတ်ကဲ့ဒီနာမှုကိုပါလို့ဝေးပင်စာဝေးငင်30အဲနောက်ကတာပတိဆိုင်တစ်ခုကိုတော့တာပတိဆိုင်တွေးတာပတိဆိုင်နှစ်ပါးလို့တော့မယ်သန္တိရဏဥပိ္ပခသန္တိရဏနှစ်ပါးကိုတော့ပါလို့အာဟိပတိတံဒီလို့သုံးမယ်ဒုက္ခသောဖတ်တသန္တိရဏကိုတော့ဒုက္ခသန္တိရဏလို့သုံးမယ်ဟုတ်လားကဲအာဟိကိရိယာတွေပြောလိုက်တော့ပစ္စဒါရဝိဇံမနောရရဝိဇံဟန္တိတုပ္ပစီနဲ့အဲ့ဒါဒီကဘယ်သူပြတဲ့လို့ပစ္စဒါရဝိဇံကြတော့ဘုဒ္ဓေသွားတံပရိဆိုင်တွင်နေသွားတွေ့တယ်။တံပရိဆိုင်တွင်နေပစ္စဒဝဇံတွေ့လိုက်ရင်ဘောင်းတဲ့သုံးပါ။အဲ့ဒီသုံးပါးကိုမနောတတ်သုံးပါးလို့ခေါ်ပါလိမ့်မယ်။တော့အောက်မှာလည်းရေးပြထားတယ်ဟုတ်လား။ဒီမှာနံပါတ်တံပရိဆိုင်တွင်နေပစ္စဒဝဇံကိုမနောတတ်သုံးပါးကိုခေါ်၏တဲ့ဒါကပါဠိတော်ကြီးဒီကြတာဒီဟောတာတော့ဟုတ်လား။ပါဒီဘလောတတ်နဲ့သုံးပါလိမ့်မယ်အသာဘုန်းကြီးတို့ဒါကမှတွေ့ပြီးသားပဋ္ဌာန်းညွတ်နေတာတတိယလည်းပြောဘယ်နေရာမှာပါလို့မနောဒမနောဒာတုရာဆိုတဲ့ပါဠိဝါဒတွေဘယ်ပစ္စည်းမှာပါအနန္တရဟမ်အနန္တရအဲအနန္တရဆိုတမန္တရလို့ပါတယ်ကစက္ခုဝိညာဏဓာတုတန်တံမြုပ်တကားသာဓမ္မာပြီးတော့မနောဓာတုယဒါနမြုပ်တကားနဲ့သာဓမ္မနာဆိုတာစက္ခုဝိညာဉ်ဆိုတာမြင်တာဟုတ်ကဲ့လားအဲ့ဒီမြင်စိတ်ဒီမြင်စိတ်တော့ကဘာသူဖြစ်တယ်မနောတက်ဖြစ်တယ်အဲ့ဒီမနောတက်ကဘာမှမရှိဘူး၃ပါး၃ပါးကတဘာဘာဖြစ်နေတယ်အဲ့တော့စက္ခုဝိညာဉ်မြင်စိတ်ကနေမနောတက်၃ပါးကတဘာဘာအာအနန္တရတ္တိနဲ့ကျေစုပြုမယ်အဲကြောင့်မနောတက်၃ပါးအဲ့ဒီမနောတကိုတံပရိဆိုင်လို့လည်းမသုံးဘူးပိစရဏဝဇ္ဇလို့လည်းမသုံးဘူးဘာလို့မနောဓာတ်လို့သုံးပါလေဒါကြောင့်မတက်ပါဠိတော်ကျမ်းလေးဘုရားဒေသနာရှင်ဟောတော်မူတဲ့အခါမှာမနောဓာတ်လို့သုံးပါလိမ့်မယ်ယခုတွေကမှတ်မိရင်နောက်ကိစ္စသင်္ကားတွေမှာလည်းပိုးလွယ်သွားပါလိမ့်မယ်အဲ့တော့ပိစရဏဝဇ္ဇန်ဒီတံပရိဆိုင်တွင်နေပေါင်းတော့မနောဓာတ်သုံးပါမနောဒွာရဝဇ္ဇန်မနောဓာရဝိဇ္ဇံသမနောစိတ်แท้ဖြစ်တဲ့စိတ်ကဆင်းနေတာစိတ်ကဆင်းနေတာဆိုတော့စိတ်แท้တွေးလေကြံတဲ့စိတ်ကတွေးလေကြံနေဆိုရင်ဒါမောင်ကြီးပဲမောင်လူပဲအကြံကြီးတွေအကြံကြီးတွေကိုဆင်းနေတာဟာဘယ်လိုမနောဓာရဝိဇ္ဇံအဲ့ဒီမနောဓာရဝိဇ္ဇံဒီဆင်းလာတဲ့အယုံမှာတိတိနေတယ်ဆုံးဖြတ်ဆုံးဖြတ်ချက်ပေးနေတဲ့အတွက်မနောဓာရဝိဇ္ဇံဒီဆုံးဖြတ်တဲ့သဘောမရှိဘူးလားဆုံးဖြတ်တဲ့သဘောရှိလို့မနောရဝဇံကိုအမိတိပေးလိုက်လေဘုဒ္ဓောတဲ့နောရဝဇံစိတ်ကိုဘုဒ္ဓောဟုတ်လားအထက်ထက်ပြီးကြတော့ဘုဒ္ဓောလို့သုံးပါလိမ့်မယ်ဆုံးဖြတ်ပြီးလေဆိုတော့အတူတူပဲစိတ်ကတော့ဒီစိတ်ပဲနော်အလုံးလုံးပုံခွာသွားတာပေါ့နော်အဲ့တော့သူကဘုဒ္ဓောသည်နောရဝဇံကြီးဘုဒ္ဓောတတ္တဟတိတုပ္ပကတော့ဟတိတုပ္ပပဲဘာမှမပြောင်းနော်အကြောင်းအဲ့ဒီအစိတ်ဆက်ရှိပါမှာစရတိတ်ဒီဘယ်လောက်ရှင်းမလဲဆိုတာတံမယောကနီကနေပြီးခါတိုင်းဆိုတစ်ဆင့်ကောက်ပြီးတင်္ဃာနီထုတ်ယူလို့ရတယ်ဒါပေမဲ့လို့ဒီအစိတ်မှာအလီလီဖြစ်တဲ့အတွက်တံမယောကနီထုတ်လိုက်ရင်ခေါင်းချုပ်မှာဆိုတော့အဲ့ဒါကြောင့်မို့သူ့ရဲ့မူရင်းအဓိက၄လောက်ပဲပြပါမယ်အဲ့တော့
အဓိကမပြခင်မှာအဲ့ဒီဝါတာလေးတွေသိရပါမယ်ကျန်းစရာကဩဂရာဒွေဝိဇန်30ဘယ်လိုပြောမလို့စကုဝိညာဉ်မှာဘယ်လောက်ရှိတယ်လဲဩဒဝိညာဉ်မှာစိတ်သိဘယ်လောက်ရှိတယ်လို့မပြဘူးနော်ပေါင်းလိုက်ပြရပါလို့ဒွေဝိဇဝိညာဉ်30မှာစိတ်သိဘယ်လောက်ရှိတယ်လို့ပြောလိုက်တယ်နောက်တစ်ခါတပ္ပရိစိတ်တပ္ပရိစိတ်မှာခွဲပြောတော့ဘူးတပ္ပရိစိတ်နှစ်ပါးမှာစိတ်သိဘယ်လောက်ရှိတယ်ဆိုတာပေါင်းပြောပါလိမ့်မယ်တန်တိရဏနှစ်ပါးဥပိ္ပခတန်တိရဏနှစ်ပါးမှာစိတ်သိဘလောက်ရှင်းလဲလို့ပြောလိမ့်မယ်ဥပိ္ပခတန်တိရဏလို့မသုံးမနဲ့ဘာလို့သုံးမလဲအာဟိပတိတန်တိနှစ်ပါးလို့ပဲသုံးပါလိမ့်မယ်ဒုက္ခတန်တိရဏကတော့သောမနတတန်တိရဏတော့ဒုက္ခတန်တိရဏလို့သုံးမယ်အဲ့တော့သူများပြောတယ်တမ္ပတိဆိုင်တွေးဒီမှာတမ္ပတိဆိုင်တွေးလို့မသုံးဘူးတမ္ပတိဆိုင်တွေးနဲ့နောက်ကသင်္သသာဝဇ္ဇနဲ့ပေါင်းပြီးတော့ဘာလို့ခေါ်လို့လဲမနောဒလို့သုံးဘာလို့ပေါင်းလို့သူတို့ချင်းကသဘောအလုပ်လုပ်ပုံနဲ့တူတယ်စရတိတ်ရှင်ပုံနဲ့တူတဲ့အတွက်ပေါင်းလိုက်ပါလေဒါကြောင့်မနောဒသုံးနတ္တံဒေနာတော့ဒုက္ခတံဒေနာသုံးနော်နောရဝဇ္ဇမလို့ပါတော့ဝုဒ္ဓောဟတိတုပ္ပကတော့ဟတိတုပ္ပပဲဟေးအဲ့ဒီဝါဒါလေးသိရင်ရှင်ရဲ့စိတ်ကိုဘယ်စိတ်သိဘလောက်ရှိတယ်လဲဆိုတာဘယ်စိတ်ဒီမှာဘလောက်ရှင်းတယ်လဲအဲဒီစိတ်ရဲ့သင်္ခါးနည်းလိုပါလို့ပြောပါမယ်အဲ့တော့အမဆုရေးထားတယ်အဲဒီစိတ်ကိုသင်္ခါးနည်းကိုပြရတယ်စိတ်စဉ်းနေမပြပဲစိတ်သိအများဆုံးရှင်သောစိတ်မှာစတင်ပြီးတရားနည်းရရည်တဲ့ပေါင်းပြသည်အတိုင်းအတိုင်းကတော့စိတ်ရှိတဲ့အတိုင်းရှင်းပြပါအဲ့ဒီကြတော့စကုဝိညာဉ်တွေရစမစားဘူးဘသူစိတ်ကအများဆုံးရှင်တယ်အများဆုံးရှင်တဲ့စိတ်ကနေပါလို့စပြီးတော့ပြောပြီးကောက်ပြပါလေအဲ့လိုတန်းစရာကောက်ပြပါလိမ့်မယ်အဲ့တော့လွယ်လွယ်ကြီးကအာဟိစိတ်သာကောက်ပြဘူးနော်ကောက်ပြပုံကတော့သူ့တိုင်းတိုက်ရိုက်မှတ်ထားမှာပဲတံဘောကကြီးကထုတ်လို့ရတယ်ထုတ်ရှားရင်ခေါင်းဆုပ်သွားမှာဆိုတော့မထုတ်တော့ဘူးနော်အဲ့တော့ဒီတိုင်းဟွာလေးပဲဟုတ်လားဒီတိုင်းမှတ်ထားမယ်ကဲတော့ထုတ်တဲ့မီယိုနောက်မှာရေးထားပါလေဟုတ်လားတိတိတော့ကြည့်ပါဒါပေမဲ့ဟုတ်လားအဲ့ဒီဒီကဇာလေးတော့ကြည့်ပြီးပြောလိုက်အောင်မယ်နော်ဒါအဲတံယောဂန်ဒီကနေထုတ်ထားတဲ့ဇာဒီနေ့တော့ပါလာပါပါလိမ့်မယ်ဒီပါလေအာပါသေးဦးမယ်ပါတော့နော်အဲ့တော့ဒီမာရာကြီးဒွေပိဇဝဉ္ဇဉ်တဆေအမိဒိယဘာရောဒွေပိဇဝဉ္ဇဉ်တဆေလေနော်အဲရာစိတ်ဘလောက်ရှင်းတယ်လေအနေဆုံးရှင်းတယ်ညတမစေတေစတ္တမရှိတဲ့တဲ့ကသူ့ရဲ့ပါဠိရာဆိုတော့ပကိဉ္စေတေကျင်းညတမစေတေခွန်ဘာလို့ဟောလာကျန်ကပြောလေဇောင်းတဲ့တက်ရိုက်ဒါပေမဲ့ခွန်ဘာဆိုတာပကိဉ္နဲ့တပ္ပစိတ်တာနှစ်ခုပေါင်းတာလားဒါနဲ့ဒုမေတ္တာဘာကြံတော့လို့တာဝစိတ်တာတာရဏခုနှစ်ပါးပဲအတက်ပြောမယ်ဆိုရင်ဒွေပဇော20စီတာဝစိတ်တာတာရဏခုနှစ်ပါးပဲရှင်မေဟာအဲဒါတာဝစိတ်တာတာရဏဒီစိတ်အားလုံးမှာရှင်နေတာအဲဒါဝတ္တိပြောရင်ဒွေပဇော20စီအနည်းဆုံးရှင်တာသူ့ရဲ့နေတာရှိတော့အနည်းဆုံးရှင်တဲ့စိတ်ပဲခုနှစ်ပါးပဲရှင်မေသူ့ကိုဒွေပဇော20တို့ခေါ်မယ်နော်တက္ခအစင်းတိုင်းတော့ဥပိ္ပခာတန်တေနကုနာဇေယရဲကနော်တန်တေနအဲဥပိ္ပခာတံတေဆိုင်ကုနာပရိသန်နေရှိဆိုတဲ့အဲ့ဒီတံတေဆိုင်နှစ်ပါးမှာဟုတ်ကဲ့သာနာပိတိဝရိယအပြင်ညတမသေ73ပါးနဲ့မှာ3ပါးကျင်တော့ဘယ်လိုရှိမလို့10ပါးရှိတယ်သူရှင်းတာပြတ်အဲ့တော့ဘာလို့ရှင်းတယ်လဲဆိုတော့ကတော့တံယောဂနေလုံးကပြလေပြီအာယစိတ်မှန်သမျှသာနာကျင်တယ်ဟုတ်ကဲ့ဆန္ဒကျင်းလို့အဲဒီမှာဘာဖြစ်လို့လဲဘုရားတို့နားလဲတဲ့နည်းနဲ့မှတ်မယ်ဆိုရင်ဒုတိယ၄ပါးကဘာတွေရှိလို့ဆန္ဒဒိဋ္ဌိဝိရိယဒိဋ္ဌိစေတာဒိဋ္ဌိဝိမာတာဒိဋ္ဌိတို့ရှိဘူးလားအဒိဋ္ဌိဒီတက်တက်မြက်မြက်ရှိတယ်အဲဆိုတာကမထမြက်ဘူးအညံ့ဆုံးစိတ်အာသေဆုံးစိတ်ညံ့တဲ့လုံးပြောအာသေဆုံးစိတ်ပေါ့နော်အဲ့ဒီအာသေသေနဲ့စိတ်မှာထမြက်တဲ့အဲ့ဒီဒိဋ္ဌိရှင်းမလားရှင်းဆန္ဒအာရိစိတ်မှာမရှင်းနိုင်ဘူး
။ဒါကြောင့်မလို့ဆန္ဒမှာအာရုံစိတ်အာလုံးမှာဆန္ဒကျင်အောင်နော်။ဆန္ဒပြီးတော့ဘာလို့ဝေရိယဝေရိယမှာလည်းအာရုံစိတ်ကြောင့်များမှာမဖြစ်ဘူးတို့တော့အချောက်တဲ့ပြီပြီသုံးနှစ်တာတွေမှာတော့ဝေရိယရှင်းနေတယ်နော်။ဝေရိယရှင်းနေမယ်အဲ့ဒါကစိတ်စိတ်ကတော့အာရုံစိတ်ပဲစိတ်ကတော့စီပီတာတို့တော့အာရုံစိတ်ဒီဒီပတိမတက်နိုင်ဘူးဒီပတိစိတ်မဖြစ်နိုင်ဘူးနော်နော်ဘုရားဝိမာန်သာပညာဆိုတာကတော့ဒီလက်ရှင်းမလားအာရုံစိတ်မှာစနေသိရှင်းနိုင်တာဘယ်နှပါးပဲရှင်းလို့အာရုံစိတ်စစ်ပါမှာရှင်းနိုင်တဲ့စနေသိဘောင်းကြီးလို့ဘောင်းကြီးအရင်မတို့ပြတယ်ပညာတမန်တွေ73ပါးပဲရှင်းနေဟုတ်ကဲ့အာရုံစိတ်78ပါးမှာရှင်းနိုင်တာပညာတော့73ပါးပဲရှင်းအဲ73ပါးမှာပညာပါတာမပါဘူးပညာပါလို့ကောမနာစိတ်25ပါးလည်းမပါတာမဟုတ်လား။မကြောင်လို့အဲ့ဒီမှာပညာမရှင်ဘူး။အဲ့ဒီဖြစ်နေပညာမဖြစ်နိုင်တာနော်။အဲ့တော့ပညာမရှင်နော်။ဒါကတော့ဒါကြောင့်သူအဲဝိနာဒီပိ၄ပါးလည်းမပေါ့လေ။ဒါကတော့ဒီပိ၄ပါးနဲ့စပ်ပြုတ်ရတာ။အဲ့ကြောင့်ဆန္ဒမရှင်။အဲ့တော့နောက်တစ်ခုကဥပေက္ခာဆိုရင်ဘာကျင်ရမလဲ။ပိတိပိတိဆိုတာကနှစ်သက်တာသောမနတာဝမ်းသောတာဝမ်းမြောက်တာတော့နှစ်သက်မှုသည်သောမနတာပါရင်ရှင်းမယ်ပိတိသည်သောမနတာပါရှင်းမယ်အဲ့ဒီပိတိသည်ဥပ္ပခာမှာမရှင်းနိုင်ဒေါမနတာမှာမရှင်းနိုင်เนาะဒါကြောင့်ဥပ္ပခာတိုင်းဥပ္ပခာတိုင်းမှာဘာလို့ကျင်ရမလဲပိတိကျင်မယ်ပေါ့ဟုတ်ကဲ့လားအဲ့ဒီတော့ဒီသဘောပေါက်တိုင်းတဏှာလေးကကောက်လို့မှတ်လို့ရောရယ်ပေါ့ဒါကြောင့်တပ္ပတိဆိုင်တွင်မှာသန္ဓေပိတိဝရယတိစေပါရှင်လေသူကိုယ်တော်မနောဒတ်တပ္ပတိဆိုင်နဲ့ပေါ်ပြီးတော့မနောဒတ်လို့ခေါ်ပါလိမ့်မယ်နော်မနောဒတ်လည်းရောက်ရှင်တာအတူတူပဲဒါကဥပေက္ခသတိရဏလို့ခေါ်တဲ့ပဋိသင်္ဍေနှစ်ပါးပြီးသန္ဓေပိတိဝရယတိစေပါသူချင်းကအတူတူပဲစေပါရှင်လေသူကိုအာယံပိတံဒီလိုခေါ်ပါလိမ့်မယ်။သောမနတတံဒီနာကိုတော့ဒုက္ခတံဒီနာလို့ခေါ်မယ်။ဟုတ်ကဲ့။ဒါမလို့သန္တာနဲ့ဝရိယကျင်ကျန်ဆရာပါမှာရှင်ပါလိမ့်မယ်။နော်။ဥပေက္ခပိသရကဝိသံဥပေက္ခပိသံတပါးကမနောဒ်သူနဲ့သူပဲနံပါတ်1နဲ့နံပါတ်3ပေါ်လိုက်တော့မနောဒ်သူဒီလေသန္တာပရိယဝရံ7ပါးဟုတ်ကဲ့ဒီကတပ္ပိဇေနကသန္နာပိတိဥရယတိဆေပါမလို့လားအဲကြောင့်မနောဒတ်မှာဆေပါပဲရှိမယ်မနောရဝဇံဥပိ္ခာမနောရဝဇံဘာလို့ပြောခဲ့ရောဝုဒ္ဓောလို့ပြောခဲ့တယ်အဲဒီဥဒ္ဓောမှာဘယ်လောက်ရှိမလဲသန္နာပိတိကျင်ညသမစေတိဆရပါရှိပါလိမ့်မယ်သောမနတသံဒီနာဟုတ်ကဲ့သောမနတဟတိတုပ္ပိအဲ့ဒီလိုပါရေရှင်နာကြတော့သန္ဓေပဲကျင်တယ်။ဟောတဏှာလေးကိုကျင်တော့နေမဆတ်တော့မှလည်းမှာဆန္ဒပါရှင်နေ။အဲ့ဒီရှင်ဘုံအရာဘာမှလို့ပင်ဟာနေပြီ။နော်။ဒါကတော့ဇာနဲ့တွေ့သေးပြလိုက်။ပြရတဲ့အခါမှာပေါင်းပြီးတော့ယူလိုက်မယ်။ပင်ဟာနေကတော့ရှိရတော့အမှုငင်ဟာနေကဝိဒီ။အဲ့တော့တွေ့ပြီဆိုရင်30ရပါလို့ခန္ဓာပါးကျင်နာကတဏီတမ္ပတိဆိုင်တွေ့ရမနောဒ်ညာလဲတောင်းရမနောဒ်မလားမနောဒ်မနောဒ်ဆေပါမတူဘူးလားတူတယ်တကတန်တိရဏဓမ္မလဲဆေပါမတူဘူးလားတူနေကြတယ်အဲ့တော့တူရလေးပေါင်းလိုက်တယ်ဆေပါဆေပါဟာလေးပေါင်းလိုက်တော့မနောဒ်၃ပါးဥပိ္ပခာတန်တိရဏဆိုတဲ့အာယပတိတန်ဒီ၂ပါးနဲ့ပေါင်းလိုက်တော့သူတို့ကစေပါတော်စေတိတ်ပါစင်နာတဏတဏီသင်္ခါပြုပါလိပေါင်းလိုက်တာနော်နောက်ပြီးတော့ဒုက္ခတန်တေနာဘာလို့ဆက်တပါဘုရောကလည်းဆက်တပါမတူဘူးလားဆက်တပါကြည့်လို့သူကတဏီအတိဒုက္ခကဆက်တပါတဏီလို့လောက်ရှိမလို့ဝေဒီစေအစင်အာဘိဝေပိသွေငါတစေစပြီမေလို့အများဆုံးရှင်တာကနောက်ဆုံးဖြစ်တဲ့ပါရှင်တို့ဟဲ့ဒီတော့ဘာကရှင်တို့ဒါကြောင့်ဘုလိုသင်္ခာတိကြီးပြတ်တဲ့ခါကျတော့အဲစေတိတ်ရှင်ဘုံသင်္ခဟကိုပြတဲ့ခါကျတော့ဟဲ့ဒီတော့ဘာကဒီစပြပါလေဒီလိုပါနေ72ပါရှင်ပြီလို့နော်ဒါကဒီဇာအခြေခံလေး
အဲ့တော့ကောက်ပုံကိုတက်ကပြန်ပြဟောအဲ့တော့ဒါဟာဒီတို့ပါသင်္ခါနီးခုနဇာရဲပြန်ချိန်ပြလိုက်တာဟာဒီတို့ပါတိုင်းဆန္ဒပြည်မြန်သောသိ12ပါ12ပါဆပ်ပြနော်ဒီတော့မှာဘုဒ္ဓဆန္ဒပြည်ပြည်မြန်သောသိ12ပါဘုဒ္ဓလူကဘုရားကိုဆန္ဒဒုက္ခတန်ဒီရဏကတော့ဆန္ဒပြည်ပြည်ဝိရိယပြည်မြန်သောသိ12ပါနော်လောကသုံးပါးနဲ့အာယုပိတံဒီနှစ်ပါးပေါ်လိုက်တယ်သာသပိတိဝိရိယအခြင်းဉာဏ်မစတိတ်ဆေပါသူတို့ကစေမုန်နေသူတို့နောက်ရွေးပြီးတော့ပြန်30စေတသိက်ပါလို့နှစ်ပါးစေတသိက်အတိုင်း6ပါးပဲရှင်တယ်သင်္ဃာနည်းရှင်မုန်ပြလိုက်တာပါလို့5ခုနဲ့ပြတယ်ဒါပေမဲ့လို့သင်္ဃာနည်းရေရွတ်တဲ့ခါကျ5ခုပဲရေရွတ်ပါတယ်အားလို့ရေဦးတယ်လို့17ချင်းလူရံတစ်ခုကိုပေါင်းလိုက်ပါလေပေါင်းလိုက်တော့ဘောရစီဝင်တော့သင်္ဃာနီ၄နီဒါကြောင့်မလို့အောက်ကသင်္ဃာနီ၄နီ၄နီပေါ့အတိတ်ကဘာတစေတဲ့အတိတ်ကစေတဲ့စံပါချက်မှာတနီဟုတ်တော့နဲ့မနောရဝဇံပေါင်းလိုက်တယ်17ပါးချင်းလူလို့ဟုတ်တော့နဲ့ဒုက္ခသံဒေနနဲ့စေတဲ့စံပါချက်မှာတနီနောတသုံးပါးနဲ့အတုတ္တပါဏမာသုတိ7ပါးရှိမှမှတဏီရောလို့ရပေါင်းပြီလားဒုဝိသံ30နဲ့စေတိ9ပါးရှိမှမှတဏီလို့အဲ့ဒါပါလို့အာဟိစိတ်သင်္ဃာနိ၄နီတဲ့နော်အာသူကတော့အဲ့ဒါတိုက်ရိုက်ဒီပါလေးပြမှတ်ထားရမှာပဲသူ့ကိုအခြေအနေသိရင်ဘာနေတန်းရှာနိုင်လို့သံမယောကနေကနေပြီးတော့စေတသိက်တွေကဘယ်စိတ်ရှင်လဲလို့ရှာအဲ့ဒီစိတ်တွေမှာတကစေတသိက်ပြန်ရှာရင်သင်္ဃာနီးထွက်မယ်ဒါပေမဲ့လို့အသေးစိတ်အသေးစိတ်ယောက်ကမကြေခဲ့ရင်မျက်စိလေသွားမယ်မျက်စိလေကပြီးခေါင်းရှုပ်သွားမှာလို့အားကြောင့်မို့ခေါင်းရှုပ်တာဖြစ်လို့မဟုတ်အဲ့ဒါဟုတ်ကလားအေးမပြောတော့တည်ကျင်တယ်မှာဆိုတော့ရေးပြတာလည်းအဲ့ဒီမှာအသေးစိတ်နောက်ပိုင်းနဲ့မှာအဲ့ဒီထပ်ကြည့်မယ်နော်အဲ့တော့ပါပြီးတော့သင်္ဃာမိပြီးရောအာယစိတ်သင်္ဃာမိဇာရေးဖို့ဒီပါတယ်အဲ့တော့သင်္ဃာမိပြီးရင်အာယစိတ်ပြီးရင်သင်္ဃာမိပြီးရောဘို့အဲ့တော့သင်္ဃာမိဘောင်းမလောက်ပြကြလို့ပထမဘုံပြရတာရောဂုတ္တရာစိတ်သင်္ဃာမိရပါတော့သူငါမိဘဲခုသင်္ဃာမိကငါမိကာမရာသောပရိသင်္ဃာမိကဆန္ဒမိအာဟုသင်္ဃာမိကပေါ်လိုက်ပြီအာဟိတေကာနိက4ပြီပေါ်လိုက်တော့33ပြီရှိပါတယ်ဒါကြောင့်စေသိပိုင်းမှာပြမယ်ဆိုရင်စေသိ52ပါးကိုသယုတ်ထုတ်ပြတယ်ဒီနောက်တံမေဝောကအနိကိုပြတယ်ဒီနောက်ပင်ဃာနိကိုပြတယ်တံမေယောကအနိဘယ်နည်းကြည့်တော့16ပြီတော့တံမေယောကအနိဆိုတာစေသိကနေပြီးတော့စိတ်တွေရှင်မုံပြတာဒီတော့သင်္ဃာနီ33နီးပြတယ်သင်္ဃာနီဆိုတာကစိတ်ကနေပြီးတော့စေတသိက်တွေဘယ်လောက်ရှင်းလဲဆိုတာရည်ပြည့်ပြတာစိတ်နဲ့စေတသိက်အပြန်အလှန်ချိန်ဆက်တာအဲ့ဒီချိန်ဆက်တာကိုတစ်ခုသိရင်တစ်ခုသိပါတော့အဖြေထုတ်လို့ရတယ်နော်ဆိုရရင်တော့စိတ်နဲ့စေတသိက်ကဘုရားတို့ဒွေတန်တာမှာစိတ်ရောစိတ်ရောအမြဲဖြစ်နေဘူးလားအမြဲဖြစ်နေတယ်ကိုယ်တဏ္ဍာမှာ၄၀တတ္တဝါရိတဏ္ဍာစိတ်နဲ့စိတ်တွေကတွဲတွဲဖြစ်နေအဲဒီတွဲတွဲဖြစ်နေတာကိုစိတ်ဘက်ကနေပြီးတော့စိတ်သိဘလောက်ရှင်းတယ်လဲလို့ဆရာလိုက်တယ်အဲဒါစိတ်သိဘက်ကနေပြီးစိတ်ဘလောက်မှရှင်းတယ်လဲလို့ဆရာလိုက်တယ်အပြန်လာပဲတန်ဝင်းစက်လို့ပြောလေအပြန်လာဆရာလာပဲအဲဒီအပြန်လာဆရာတဲ့နေ့ဟာတန်ဘယောကနေသင်္ကာနေပြတာအတူတူဖြစ်နေတဲ့ဘုန်းကြီးတို့ရဲ့တဏ္ဍာမှာစေတေကနေစိတ်ကိုရှင်မုံပြရင်တံမျောကနေကြည့်လေစိတ်ကနေစေတေကိုရှင်မုံပြရင်သင်္ဃာနီးနေကြည့်မယ်ပေါ့ဟုတ်ကလားအဲဒီနီးရတံမျောကနေသင်္ဃာနီးပြန်လာနေနဲ့ပြပြီးပါလေအဲ့တော့သင်္ဃာနီးပြပြီးတော့တော့တော့နီးထူးနေတဲ့ကပြအောင်လေအဲ့တော့ဒီကမပါတဲ့သဘောတရားလေးနေနေပြောအောင်လေအာရစိတ်ဒီအိမ်မပါလို့အားနေတယ်ပြောပေမယ်လို့အာယစိတ်ကြီးကဘလောက်တိအောင်သုံးဝင်တယ်လေ၄၀ကိုယ်တန်တော့ဘလောက်ဖြစ်နေတယ်လေဆိုတော့တော်တရားကြီးသိအောင်လို့ဟုတ်ကလားဘုန်းကြီးတို့တွေယခုဟုတ်ကလားမြင်နေတယ်ဟ
ဟုတ်လားဒီစာရီကိုကြောက်တဲ့ဘဝစာရီမြင်နေရင်ဗာသိဖြစ်တော့ဉာဏ်စိတ်ဖြစ်နေတယ်။အဲ့ဒီဉာဏ်စိတ်ကစိတ်ကဘယ်လိုဖြစ်နေရလို့ဒီတန်းနဲ့ဖြစ်နေတာဒါဉာဏ်စိတ်အစဉ်လေး။ဒါဝိတိဘိတ်ကြတော့လာလိမ့်မယ်။အဲ့တော့သမဒာတိကြဘွေဘွေကသံသာပိသရဘဟုပိစေလာပိသရကဝိသံစကူဉာဏ်တံတဲ့ကတိနာဟုတော့ဇောကနကိန္ဒရာယုနကြီးဆိုပြီးတော့ဉာဏ်စိတ်လေးဖြစ်နေတယ်နော်။အဲ့တော့ဒီနေရာမြေဆိုတာစက္ခုနေရာကစက္ခုဝိညာဉ်တွေပါတယ်မလားအဲ့ဒီစက္ခုဝိညာဉ်တွေဖြစ်တာကြားရဲဆိုရင်သောတာဝိညာဉ်နာနဲ့ဆိုရင်ဂါဏဝိညာဉ်ရသာတိရဲဆိုရင်ဇီဝဝိညာဉ်ကိုယ်တွေးကြည့်တယ်ဆိုရင်ကာယဝိညာဉ်စက္ခုနေရာမှာခုနတွေးပြီဆိုရင်30ခုဖြစ်နိုင်မလားအဲ့ဒီနေရာမှာလာဖြစ်ပါမယ်အဲ့ဒီဈေးအဲ့ဒီအာယုန်၅ပါးကိုစဉ်းကျင်တာလေကရှိကဖြစ်ကြတော့ပင်စဒါရဝိဇာခုနပြောခဲ့တဲ့ပိဿရာဝိဇ္ဇာဘယ်လဲပါလို့အာယုတ္တိယသုံးပါးလည်းတော့ပေါ့လားဥပိ္ပခာဘာကုတ်ပါလို့ပိဿသာရဝိဇ္ဇာလို့ပြောခဲ့တယ်အဲ့ဒီပိဿရာဝိဇ္ဇာကြီးရပါလို့စက္ခုဝေကြီးမဖြစ်ခင်မှာသူရေစုံဖြစ်လိုက်ပါလေပိဿဆိုတာပါလို့ခုနပြောခဲ့ပြီငါဒွါရဆိုတာပါလို့ဒွါရမျက်စိနာနာခမျက်စိနာနာလျှာပူဆိုတဲ့ဒွါရပေါက်တယ်မှာသင်လာတဲ့အာယုံတွေကိုပါလို့စစ်ဆေးမဲ့ဒီပေါ်တော့ပိဿရတ္တဝေဒနာသင်လာတဲ့အာယုံကိုဒါကရူပောင်တတ္တယုကတ္တောတော့စစ်ဆေးလို့ဒါမှအာယုံသာဝစီပိဿရတ္တဝေဒနာဖြစ်တယ်အဲ့ဒီတော့မှမြေစိကြာစိတ်ကြီးဖြစ်တယ်ဟုတ်ကဲ့၅ခုပေါ့ပိဿရတ္တဝေဒနာလည်းအာယုံစိတ်တွေကစက္ခုဝိညာဉ်ဉာဏ်မှာပါလို့စက္ခုသောတာခန္ဓာဇီဝကာယ၁၀လုံးဖြစ်နေဘူးလား၁၀လုံးလားဖြစ်နေအဲ့ဒီဖြစ်ပြီးမှစက္ခုဝိညာဉ်ဒီမှာဘာလာမလဲဘာမတွေ့ဆိုင်ဒါပေမဲ့လက်ခံတာသင်လာတဲ့အာယုံတွေကိုလက်ခံလိုက်တယ်အဲ့ဒီတံပတိဆိုင်မှာတပါးရှိလို့တွေးလို့ကပြောခဲ့တယ်တံပတိဆိုင်တွေးနော်ကုသိုလ်တွေကအကုသိုလ်ဝိကကတပါးအကုသိုလ်ကုသိုလ်ဝိကကတပါးမလားအဲ့ဒီတံပတိဆိုင်တွေးလေးဒီမှာဖြစ်မယ်အဲ့ဒီတော့ဘာလို့တန်တိရဏအာယုံကိုစုံထားတဲ့တန်တိရဏလေးဖြစ်တယ်တဏိနာစိတ်ကဘာလို့ရှိလို့သုံးပါးဖြစ်နေတယ်တန်တိရဏတန်တိရဏပြရပါလို့ဘုဒ္ဓတင်လာတဲ့အာယုံကကောင်းတယ်ဆိုရယ်အတန်ဆိုရယ်ကောင်းတယ်ဆိုရယ်ရုပ်ဆိုရယ်လာတယ်မလားဘုအနတ်ဆိုရယ်အနတ်ကောင်းတယ်မကောင်းဘူးပေါ့အဲဒီကောင်းမကောင်းဆိုမဆိုလာမလားကိုပေါ့ဘုဒ္ဓလေးကဆုံးဖြတ်လိုက်တာအဲဒီဘုဒ္ဓဒီပါစိတ်ကိုမနောဒွာရဝဇ္ဇာနော်အာယုံ၅ပါးကိုကြည့်တဲ့ကမနောဒွာရဝဇ္ဇာဘုဒ္ဓအမိနဲ့အထုံးလုပ်ပါလေဟုတ်လားအဲ့ဒီလိုဆုံးဖြတ်ပြီးမှဇောဆိုထင်လာတဲ့အာယုံတော့ဘာလို့ခံစားတဲ့ဇောကြီးဖြစ်တယ်ဟုတ်ကဲ့လားအတန်လေးကကောင်းနေဆိုရင်ကောင်းတာပဲလို့ဘာလို့မလို့တဏှာလောဘတွေဖြစ်နေမကောင်းဘူးဆိုရင်ဒေါသဒေါမနတွေဖြစ်နေစသည်ဖြင့်ပေါ့လေဟုတ်ကဲ့ကုသိုလ်ဇောတွေအကုသိုလ်ဇောတွေလောဘဇောတွေအဲ့ဒီကံမှာစဖြစ်နေပေါ့ဒါကြောင့်ဇောစိတ်အဲ့ဒီဇောမှာဖြစ်တာတွေကကံဖြစ်ပြီးပါပဲကံကံဆိုတာဒီဇောမှာကကောင်းတဲ့ဇောတွေဖြစ်ရင်ကုသိုလ်ကံဖြစ်မယ်မကောင်းတဲ့ဇောတွေဖြစ်ရင်အကုသိုလ်ကံဖြစ်မယ်ဆိုလိုတာကအကုသိုလ်စိတ်ဘယ်နှပါးရှိလို့12ပါးအဲ့ဒီ12ပါးဇောဒီမှာဖြစ်မှာပေါ့ဟုတ်လားမဟာကုသိုလ်ဘယ်နှပါးရှိလို့10ပါးအဲ့ဒီ10ပါးဒီဇောတွေဖြစ်မှာပဲဒီလိုပြောတာနော်ကုသိုလ်တွေအကုသိုလ်တွေကဇောအမည်နဲ့လာဖြစ်မယ်အဲ့ဒါဒီဘုန်းကြီးတို့ရဲ့နေ့စဉ်အာယုံ6ပါးတိုက်ဆိုင်နိုင်တိုက်ဆိုင်တဲ့စိတ်6မျိုးဖြစ်နေတာဒီပုံစံလည်းဖြစ်နေတယ်ပြောလို့လာကအဲ့ဒီဖြစ်နေတဲ့အတွက်မှာအာယုံစိတ်တွေကစိတ်မိတွေကဘလောက်ရေးပါလေဆိုတာပိဿဒါရဝိဇံသက္ခဝိညာဉ်သံသံတဏ္ဍာဟုတ်တော်ဆိုတဲ့စိတ်တွေကပါလို့အမြဲပါနေတယ်အမြဲဖြစ်နေပါလေပြောတာဝိတိဘိုင်းကြအတိအကျကြည့်ရမှတ်ရမှာကိုယ်ကတော့သဘောတရားလေးပြောပြတာเนาะအာယုစိတ်သေးကပါလေစိတ်ဒါဖြင့်စက္ကုတ္တဇီဝကယဟုတော့ပြင်တိကဘွေဘွေနာသရတာဘဘဝဇေနာဘဝေနီသူကတော့ဘယ်စိတ်ကြီးလဲဆိုတော့သူကတော့ဟုတ်တော့ဒီကရာဥပေခာတန္တရဏနှစ်ပါးကြီးလည်းဖြစ်နိုင်တယ်အခြားခြားသောဝိဘက်ကြီးလည်းဖြစ်နိုင်တယ်သို့သောအာယုသေးကဟုတ်ကဲ့လားဥပိ္ပကသန္တိနာနှစ်ပါးဖြစ်မယ်ဟုတ်လားအခြားဥပိ္ပတိရှိတာကာမဥပိ္ပတိမေဟဥပိ္ပတိပါလို့အဲ့ဒီဥပိ္ပတိတွေဖြစ်နေသေးတယ်နောက်ကပါလို့ဒရာယုအဲ့ဒီဒရာယုနေလည်းပဲသန္တိရဏသုံးပါးကဒရာယုနေလည်းဖြစ်ပါလေဒီသန္တိရဏဒီပင်ရဲ့ဒ
တရားယုံပြည့်ဖြစ်တယ်သို့တော့အဲ့ဒါသုံးပါးနဲ့မကောင်းမဝိပယ်လည်းဖြစ်နိုင်သေးတယ်ဒါကတော့ဝိတ္တိပိုင်းမှာလာပါလေအဓိကပြောလို့ရင်ကအဓိကကြတဲ့စိတ်အစဉ်တန်းမှာအာဟိစိတ်ဒီဘလောက်ပါနေသလဲဘလောက်ရင်းကြီးတယ်ဆိုတော့လည်းသိအောင်ပြောပြတာနော်ကဲအဲ့ဒါကတော့အာဟိစိတ်နဲ့ပတ်သက်တဲ့အချက်ပြန်ထုတ်လိုက်မယ်ဆိုရင်ခုသင်္ဃာနီးပြီးသွားရောတံဘယောကနီးသင်္ဃာနီးပြီးသွားပြန်ပြီးပဲခေါ်လိုက်ပါလေတံဘယောကနီးနေသင်္ဃာနီးဆိုတာစိတ်နဲ့စိတ်တွေအပြာလာမှတ်နေတာတံဘယောကနီးဆိုတာဘာလဲလို့စင်ရစိတ်ကိုဤရိတ်ဤသာရှိဟူပဉ္စသတ်မှတ်လို့သောစရတိတ်စရတိတ်တို့ယန္တုတ္တံစရတိတ်တို့ဤစိတ်၌ရှင်ဘုံရှင်ဟံကိုပြသောဤသည်တံဘယောကနီးစရတိတ်တို့ဤတစ်ခုလေးဖြတ်တိုက်မယ်နော်တစ်ခုထပ်သွားတယ်ကြည့်ဤဒါကြောင့်စေတသိက်တွေကနေပြီးတော့စိတ်တွေစိတ်တွေဘလောက်မှရှင်းတယ်အဲ့ဒါကိုတတ်မှတ်တာဥမာအဖြစ်အဲဒီနေ့ကျွေးရဆိုပါလို့ဒီနေ့ဘာပြုမှာဆိုရင်တော့ဒါကြောင့်မပြီးလေစိတ်တော်လုံးမပြီးအဲ့တော့အဲ့ဒီကျွေးတဲ့ပုဂ္ဂိုလ်ဒီဘာပြုလို့ကျွေးရလဲသရာတရားရှိလို့ဟုတ်တယ်မလားသရာတရားဆိုတာစိတ်လားစိတ်ဒိတ်လားစရတိတ်အဲ့ဒီစရတိတ်ကမှအဲ့ဒီစရတိတ်မှစိတ်ဘလို့ရှင်မလဲလို့ရှားရအောင်စရတိတ်ကလည်းစိတ်ကိုရှားတယ်မျိုးပါတော့ပါလို့တာမယောကတိတရားတရားဆိုတာကဘယ်အုပ်စုတွေမှာပါတာလို့ဘယ်အုပ်စုတွေမှာသောဘနာစရတိတ်25ပါသောဘနာတာရဏ19ပါပြညာ2ပါဝိရိယ2ပါပညာ3ပါ25ပါရှိမလားအဲ့ဒီ25ပါလေးကသောဘနသာဓရဏစဉ်19ပါးထဲမှာပါပါတော့တရားများပါတယ်သောဘနသာဓရဏဆိုတော့အဲ့ဒီသောဘနသာဓရဏဆိုတဲ့စိတ်19ပါးဒီဘယ်စိတ်တွေမှာလာရှင်းတော့သောဘနစိတ်59ပါးရှင်းနေလို့ပြောတယ်မလားသောဘနစိတ်တိတ်ပြီးသောဘနစိတ်မှာပဲရှင်းကုသိုလ်ကုသိုလ်ရှင်းမှာပေါ်သောဘနကုသိုလ်ဒါကြောင့်တတ္တသတိနဲ့ကုသိုလ်သည်ဟုတ်ကဲ့လားကုသိုလ်စိတ်တွေပဲရှင်းမယ်ကုသိုလ်စိတ်တွေဒီဘယ်လိုမျိုးရှိလို့ကာမရေအမာကုသိုလ်တွေပါရှိမယ်မဲခုဇံတွေကကုသိုလ်တွေမရှိဘူးလားရူပ၅ပါးအရူပ၄ပါးရှိမယ်လောဘရတဲ့က၄ပါးမရှိဘူးလားအဲ့ဒီကုသိုလ်တွေအားလုံးဒီသရတရားမရှိဘူးလားရှင်းဖြစ်နေတယ်ဒါသောဝနစိတ်ဥပ္ပတ္တိကုသိုလ်တွေမှာအကုန်ရှင်းမယ်သောဝနစိတ်56ပါးလုံးမှာရှင်းနိုင်တယ်သောနာစိတ်56ပါးဆိုတာခုနပြောတဲ့အတိုင်းကာမစိတ်24မေကုစိတ်29လောဘရာစိတ်10ပါးပေါင်းတော့59ဟုတ်လား59 60ဒီဘုတစ်ခုရောကတစ်ခုသာရိုးဆိုတစ်ခုရော60လို့လည်းခေါ်တယ်ခဏခဏတက်ပြနောက်ပြန်တက်ပြပါလေဦးမင်းအဲ့ဒီမှာရှင်းမယ်ကဲပြောလို့ရင်ကကိုပြောနေတာကအလူရှင်ရဲ့သရာတရားဆိုတဲ့စေရနာလေးဒီဘယ်ကုသိုလ်မှာရှင်မလဲအဲ့တော့ကာမကုသိုလ်ရှိတယ်မဲကုသိုလ်နဲ့ဇန်ကုသိုလ်ရှိတယ်အလူရှင်ဒီဇန်ရတာဇန်မဲ့ရင်မဲကုသိုလ်နဲ့ဆက်ဘာမှမဆိုင်အဲမဲ့ဒီပါလေရတာလားမဲရဲ့လောကရနဲ့မဆိုင်ဘာလဲပဲဆိုင်လို့မာကုသိုလ်ရှင်ပါပဲဆိုင်ဒါကြောင့်မာကုသိုလ်ရှင်ပါသူတန်တာပြတ်မနေဘူးလားသရာနဲ့ဒီမှာကုသိုလ်ရှင်းပါဖြစ်နိုင်တယ်ဟုတ်လားအဲဒါကြောင့်မို့လို့ဒီသရာတရားစိတ်ကလေးဒီမှာကုသိုလ်ရှိတော့မှရှိမလဲရှင်းပါတဲ့ရှင်းမယ်ရှင်းပါတဲ့တဘာဝဖြစ်မယ်ပေါ့လေဖြစ်နိုင်နေရတော့ရှင်းပါရှင်းမယ်အဲကြောင့်မို့သရာတရားကနေပြီးရှင်းနိုင်တဲ့စိတ်ကိုရှားလိုက်တော့မဟာကုသိုလ်ကတွေ့ရမယ်မဟာကုသိုလ်ကိုရှင်းတယ်လို့ရှားတယ်မိကပါလို့တာမယောကဒီတဖန်အဲ့ဒီသရာတရားဒီစိတ်ငါကုသိုလ်ရှင်းပါနဲ့ရှင်းတယ်ဆိုတဲ့ဖြင့်အဲ့ဒီသရာတရားကိုစိတ်သိမ့်နဲ့ဘယ်လောက်ရှင်းတယ်လဲလို့တခါသိရစိတ်သိမ့်နဲ့ဘယ်လောက်ရှင်းတယ်ဆိုတာကသရာတရားဒီမဟာကုသိုလ်မှာရှင်းတယ်မဟာကုသိုလ်လေးဖြစ်ပြီဆိုရင်မဟာကုသိုလ်နဲ့စိတ်သိမ့်တွေတွဲမဖြစ်ဘူးလားမဟာကုသိုလ်စိတ်ကတစ်စိတ်စိတ်သိမ့်ကဘယ်လောက်တွဲဖြစ်တူမဟာကုသိုလ်မှာစိတ်သိမ့်ဘယ်လောက်ဖြစ်မဟာကုသိုလ်ရှင်ပါမှာပရမဒါမောလေလောကုတ္တရာမှာ36ပါးမဲခုံးမှာ35ပါးကာမမဟာကုသိုလ်စိတ်မှာ
38ပါအများဆုံးစတဲ့ပြောရမှာလားအဲကြောင့်မဟာကုသိုလ်စိတ်မှာစသည်ဘယ်လောက်ရှိမလဲ38ပါရှိမယ်နော်ဟောကုသစတဲ့ပြောကြည့်ရအောင်မျက်စိကြည့်လိုက်ရအောင်တရားတရားကနေမဟာကုသိုလ်10ပါစိတ်ကိုရှိမယ်အဲ့ဒီမဟာကုသိုလ်မှာလည်းစသည်ကဘယ်လောက်ရှိနေလို့38ပါရှိနေတယ်နော်အဲ့ဒီ30စိတ်ကနေစတဲ့ကိုခြားတာသင်္ခါရီအလေကောင်ကဘာလို့စိတ်ဒီဘက်ကသရတရားအလေကောင်ကစိတ်စိတ်ရဲ့ဟိုဘက်မှာပါလို့ရှင်တဲ့စသည်38ပါ38ပါဒီကဒီဘက်ကရှင်တဲ့စရတိတ်နဲ့38ပါတယ်လေဘူးရှင်းနေဘူးလားရှင်းနေတယ်ပြန်ပြောလိုက်မှဆိုရင်ကုသိုလ်စိတ်10ပါမှာစရတိတ်38ပါတို့ဒီပြိုင်နေဖြစ်အဲ့ဒီဒီပြိုင်နေတဲ့မှာဘယ်သူပါလို့သရတရားပါအဲကြောင့်သရတရားဒီမဟာကုသိုလ်နဲ့လည်းရှင်းမယ်စေတေတုတ်တဲ့စပါးနဲ့လေရှင်းမယ်လူဖြစ်နေတာကိုဖြစ်မလားရှင်းနေတယ်နီးနဲ့ပြောမယ်ဆိုတော့တံမယောဂနေတဲ့သင်္ခါနီးနဲ့ပေါင်းဆက်တာလက်တွေ့အားလုံးဆိုရင်ကုသိုလ်စိတ်နဲ့ဒုစရတေတုတ်တဲ့စပါးဖြစ်နေအဲ့ဒီ38ပါးထဲမှာကုပရဏပြောလို့ရင်သရတရားရဲ့ဥဆောင်နဲ့သရတရားဒီကုသိုလ်နဲ့ရှင်းတဲ့စရတေတုတ်တဲ့စပါးနဲ့ရှင်းတယ်လို့ပြောနိုင်မလားပြောနိုင်တယ်ဒါဝိမေသရတရားဒီ38ပါ38ပါလောက်မှာသရတရားတစ်လုံးပါလားဖွဲ့ပါတယ်ဟာကဝိရဏအဲ့ဒီမှာကပူပေါင်းနေတူတည်းရဟာကဝိရဏပညာလေတစ်လုံးစီလေပါအဲ့တော့38ပါရှင်းနေဆိုတဲ့မှာသရတရားဒီသရတရားကိုပြန်ရှင်းစရာခြားသရတရားရှိသေးသလားရှိပါမလားမရှိဘူးဟုတ်ကလားဒါကြောင့်မလို့သူ့ရဲ့ရှင်းပြကြရင်သရတရားကိုကျင်း38ပါးတွေကဘယ်လောက်ကြာတော့မလဲ39ပါးကြာပြီဟုတ်တယ်မလား30တော့ပေါ့လေနော်ကဲပြောလို့ရဒီသင်္ဍသူသင်္ဍမားတွေဘယ်လောက်ရှိမလဲ38ရောက်ရှိနေအဲ့ဒီ38ရာဒီသင်္ဍတဲ့မိမိလားနာမည်ပြည့်ရဲ့သဘောလို့ဒီကဒေါမင်းအုံဒေါမင်းအုံနဲ့သင်္ဍတက်တာအစုတက်တာဘယ်လောက်ရှိတယ်လဲဆိုရင်ဘယ်လိုပြောမလဲ38ယောက်ကိုပြောလို့ရအောင်လားဒေါ်မင်းမြအုံးမှာတပါးသူနဲ့တူဖြစ်တာ38ယောက်ပဲရှိဒေါ်မင်းမြအုံးကိုကျင်လိုက်ရဒေါ်မင်းမြအုံးမှာတပါးကျန်တဲ့38ယောက်ဒီဒေါ်မင်းမြအုံးနဲ့အတူတူသင်္တန်းတော်သင်္တန်းပဲအဲ့လိုမျိုးပဲဒါကြောင့်မို့လို့ကုသိုလ်နဲ့စရတိတ်38ပါးရှိတယ်38ပါးလေးကသရတရားနဲ့အတူတူရှင်းတဲ့စရတိတ်ပေါင်းဘယ်လောက်ရှိသလဲဆိုရင်မူလသရတရားကိုနှုတ်38ပါးရှင်းပေး။အဲ့ဒီကဖတ်တာနဲ့ရှင်းနေတာဘလို့စည်းလဲလို့မေးတယ်ဒုတိယကောင်းမေးသူ့ရဲ့ဉာဏ်ကျဲနောက်ပိုင်းမှာတော့ရေးပြတာ။အဲကြောင့်မို့လို့သူရဲ့တော့လက်တွေ့မှာစိတ်နဲ့စရတိတ်အပြန်အလှန်သံဝန်းဆက်ဖြစ်နေတာကိုစရတိတ်ကနေစိတ်ရှင်မုံကြည့်တာကသံမယောကနိစိတ်ကနေစရတိတ်ရှင်မုံကြည့်တာကသင်္ဟာနိသူနှစ်ခုပေါင်းလိုက်တာပေါင်းတယ်ဆိုတာကတော့စရဲရပေါင်းတာလက်တွေမှာတော့သူပေါင်းချက်နေတာစိတ်နဲ့စရတဲ့မျက်နှာပေါင်းရမလားပေါင်းချက်နေတာပေါင်းချက်တာမျိုးပေါင်းသူကစစ်ဆန်းစစ်ပြီးတော့ရှင်မုံမုံတွေ့ပြခြင်းမှာဟန်အောက်မှာဆက်ပြတယ်စရတဲ့ဒီစိတ်နဲ့တော့သူရေပြတ်ပုံနဲ့ခုပြောတာသူပဲကဲဖတ်တာလည်းတွေ့လိုက်ကြတယ်ဖတ်တာဆိုတာဘာလို့တွေးကြည့်တဲ့သဘောနော်အဲ့ဒီဖတ်တာပြီးတဲ့စရတိတ်52ပါးလည်းမှာဘယ်နှလုံးပါလဲတလုံးပဲဟုတ်တယ်မလားဟာတာဝိညာဉ်တင်ညာစေနာသုဘိညာသမစေတ္တမှာပါဦးလားဟာတာတလုံးပဲပါတယ်ဟာတာတလုံးတယ်ဆိုပေမဲ့လို့ဟာတာတလုံးနဲ့တကယ်ဖြစ်တာကတလုံးနဲ့မကဘူးအမည်ကတော့တလုံးနဲ့နော်တလုံးနဲ့မကဘူးဘယ်လိုတလုံးနဲ့မကတာလို့လွယ်လွယ်ပြောရင်ဟာတာဆိုတာဘာလို့တွေးကြည့်ရတွေ့ကြည့်တာဥပမာဒီကြမ်းကြီးနဲ့လက်နဲ့ကြည့်လိုက်တယ်ဆိုရင်အဲ့ဒါလေဖတ်တာဟုတ်လားဖတ်တာတခုပဲအမတန်နုတဲ့ဂရိပါလေးကကြည့်လိုက်မှဆိုရင်ဖတ်တာကြမ်းကြီးကြည့်တဲ့ဖတ်တာနဲ့ဂရိပါကြည့်တဲ့ဖတ်တာတူပါမလားမတူနိုင်ဘူးကြမ်းကြီးကြည့်တဲ့ဖတ်တာခံစားမှုကြမ်းမယ်ဂရိပါကြီးကနုမယ်အဲ့ဒီလိုပဲဖတ်တာတွေကဖြစ်မဲ့စိတ်နဲ့အများကြီးရှိလားအများကြီးရှိနေတဲ့ဖတ်တာဘုံကြောင့်များစွာရှိမဲ့ဝိညာဉ်ဘုံလည်းကြောင့်များစွာရှိမဲ့ဝိညာဉ်လည်းဒုတိကောင်းပဲဟုတ်ကဲ့လားဝိညာဉ်ခံစားရင်ဟုတ်ခံစားတဲ့အခါကျခုနကတူတူပါပဲတန်းကြီးကြည့်ရမယ်ဝိညာဉ်ပဲအဲနောက်ပြီးတော့ဂရိပါတိရလည်းဝိညာဉ်ပဲသူတို့ဝိညာဉ်ကိုခံစားမှုတူပါမလားမတူဘူးနောက်တစ်ခုဝိညာဉ်ပါဇက်တဲ့စားတာပဲဆိုပါဘူးစားတဲ့အရာကလေးကိုဝိညာဉ်ဖြစ်မှာပဲ
ဟုတ်ကဲ့လားရတယုံအရှာနဲ့တွေ့တော့ခံစားမှုဝေဒနာမဖြစ်ဘူးလားအဲ့ဒီဝေဒနာတစ်လုံးနဲ့မဟုတ်ဘူးအချင်းစားတော့လေအချင်းခံစားတဲ့ဝေဒနာအချိုးစားတော့လေအချိုးခံစားဝေဒနာအင်္ဂါစားတော့လေအင်္ဂါစားတဲ့ဝေဒနာအရသာလေဝေဒနာတွေမျိုးမျိုးမရှိဘူးလားအမျိုးမျိုးရှိပါလိမ့်မယ်တဲ့ဝေဒနာကတစ်လုံးလို့ဆိုပေမဲ့လို့ဝေဒနာပေါင်းကြောင်များစွာရှိပညာပေါင်းလည်းကြောင်များစွာရှိပါလိမ့်မယ်ဒါကိုပြောတာနော်စေတသိက်ရဲ့သဘောတရားကိုယ်တို့ကုသနာကတော့တစ်လုံးစီတစ်လုံးစီ52ပါးပဲ52ပါးဆိုလို့စတိတ်သဘောတရားကြီးပါလို့အများကြီးရှိအများကြီးရှိကြောင်းဘယ်လိုတိတိကျကျသိနိုင်မလဲဆိုတိတိကျကျသိနိုင်တဲ့နည်းရှိနော်တိတိကျကျသိနိုင်ဒီကယခုပြောတဲ့သင်္ခါရနည်းနဲ့တံယောဂနည်းကိုညှိကြည့်ရပါမယ်လွယ်လွယ်ပြောရင်ယခုဖတ်တာကိုပြောမယ်တွေ့ကြည့်တယ်ဖတ်တာဆိုတာဘယ်ထဲပါလို့တဘာစိတ္တသာရဏခုနပါးလည်းမှာပါရမလားတဘာစိတ္တသာရဏခုနပါးဒီစိတ်သိဘလောက်ရှင်းလဲ79ပါအဲစိတ်79ပါလုံးရှင်းစိတ်စိတ်79ပါလုံးရှင်းရင်79ပါတဘာစီတဘာစီမှာဖတ်တာလည်းဖြစ်မယ်ဘူးလားအဲဒီ79ပါတဘာစီမှာလည်းဖတ်တာတဘာစီဖြစ်နေပြီဒါကြောင့်ဟိုဖတ်တာဘောင်ဘလောက်ရှိမလဲ89မျိုးရှိပါလိမ့်မယ်ဒါကိုပြောတာစိတ်ရှင်းတော့နော်ပဒပဒခသာမှုလေဟုတ်လားအမျိုးမျိုးဟုတ်လားစိတ်ချွတ်တယ်လို့စိတ်နဲ့အတူတူဖတ်တာကဖြစ်နေမှာစိတ်တစ်ခုရင်ဖတ်တာတစ်မျိုးစိတ်တစ်ခုဖတ်တာတစ်မျိုးစိတ်က79ပါးဖြစ်တဲ့79ပါးလုံးကိုဖတ်တာကလိုက်ဖြစ်တဲ့အတွက်ဖတ်တာပေါ့79ခုရှိမယ်ဒုတိယကဖတ်တာဝရဏတင်ညာစရဏဧကကရသုတိယမရတိကာရတဘာစိတ်ကသာရဏခုနှစ်ပါးလုံးကစိတ်အလုံးနဲ့ဖြစ်နေမှာမဟုတ်လားအဲ့ဒီခုနှစ်ပါးလုံးဒီဘလောက်ရှိမလို့တပါးစီတပါးစီမှာခုနှစ်ပါးစီရှိနေတယ်ဒီလိုပြောလာနော်ဝေဒနာလည်းဒုတိယလကောင်းတယ်ဝေဒနာပေါင်းစိတ်79ပါးရှိလို့ဝေဒနာပေါင်း79ပါးရှိနေအဲ့တော့တပါးစိတ်ကပါလာခုနှစ်ပါးပြီးရောနောက်ပြီးပါစိတ်သိတယ်ပကိန်းစိတ်သိအော်ပကိန်းစိတ်သိဆိုတော့ဘာလဲလို့ဝိတေဝိသလာပိဏိဒုက္ခအိကရဝုဒ္ဒေဆိုတာဘာလို့ကြံတာဟုတ်တယ်မလားကြံတာကြံတာကြံတိုင်းကြံတဲ့ဝိတေဖြစ်တယ်ပေါ့အဲ့တော့ဝိတ္တကျန္နာဒီဝိတ္တနဲ့ကျန်တဲ့စိတ်ကဘယ်လောက်ရှိသေးသတိရတဲ့ဝိတ္တကျန္နာဒီဘယ်စိတ်တွေတွဲတွေကျန်တယ်အဲ့ဒါသိရင်ဝိတ္တဒီစေတ္တအဲစိတ်ဘယ်လောက်မှရှင်တယ်ဇာယိကပြဇာပြကြည့်ပိုးကြီးတို့ညကပိုးကြီးတော့မောင်းလေလို့ရှိတယ်ပိုးကြီးတို့ရမှာမောင်းလေဆိုတော့ပြောမှုတာမသိဘူးအဲ့ဒီမောင်းလေကလေလေကြက်မပြေဘူးပေါ့ကြက်မပြေပဲတော့လဲမှာဥစည်းကြီးတစ်ပါးနဲ့အတူနေတယ်သူ့မေးရင်ဒါလဲမောင်းလဲအရှိအတော့ပဲသူ့ကိုပြတာလဲသူ့အိမ်ပဲမကြီးမကြီးရှိတာကအရှိရေလို့ရှိတာကအနောက်ဟုတ်လားကြီးသေးရှိတာကမြောက်အိမ်ရှိတာကတောင်ဒါပဲမှတ်တယ်တောင်ပဲမလဲအိမ်ရှိတာထိုးပြရတာအရှိပဲမလဲသူမကြီးမကြီးထိုးပြရတယ်အနောက်ပဲမလဲရေလို့ထိုးပြရတယ်ဒါသူ့ရဲ့အမှတ်ကအိမ်ရင်ရောက်သွားရင်မောင်မောင်လေအရှိပဲမလဲဆိုတာပြီးရင်အိမ်တိုင်းခဲ့အဲ့ဒါတခြားလူတွေသောက်ပြီးတော့ပြီးရင်အိမ်တိုင်းခဲ့ကုလဲပါပြီးရင်မကြောက်ဘူးဇာကြီးဇာကြီးအဲ့ကြောင့်အဲ့တော့ဂျာပြည့်ပြောရေအဲ့တော့ကပကိစ္စတွေသိခွန်နှစ်ပါးကိုဇာအနေရှင်းတာမရှင်းတာတွေပြရခဲ့တယ်။သဘောတရားပြောရရင်ဝိတ္တသည်စိတ်55ပါးမှာရှင်တယ်ပြောရမလား55ပါးသောစိတ်တွေနဲ့ဝိတ္တကကြံစည်မှုတွေဖြစ်တယ်နော်။ဒါဆိုဝိတ္တသည်စိတ်55ပါးဖြစ်ရင်ဝိတ္တပေါင်းဘယ်လောက်ရှိမလဲ55မှရှိမယ်အဲ့ဒါကိုပြောတာဝိသရာသည်စိတ်ဘယ်လောက်မှရှင်လို့66ပါးမှရှင်တယ်ဝိသရာသည်လည်း66ပါးမှာရှင်းမယ်စသည်ဖြင့်ဝိတ္တဝုစာရပိပိ52မှာရှင်းတယ်ဗုဒ္ဓပိတိတုကဧကကတာသွားပြီတော့သူရှင်းတဲ့အတိုင်းမှာလုံးမှာတော့စတသိသိလိမ့်မယ်အဲ့ဒီတော့ပကိစ္စတသိကိုရောနောက်ပြီးတော့သောဝနာအာဟုတုစတသိတွေသွားလိုက်အာဟုတုစတသိတွေကြည့်ရင်ဟုတ်ကဲ့လားအဲလွယ်လွယ်ပြောရင်လောဘလောမှုစိတ်7ပါးဆိုပါလို့ဟုတ်ကဲ့လားလောဘကြည့်လောဘဆိုတဲ့စိတ်လေးဒီစိတ်စိတ်သိဘယ်တော့မှရှင်းဘယ်စိတ်တွေမှရှင်းလွယ်လွယ်ပါပဲလောဘဆိုလောဘမှရှင်းမှာဟုတ်လားဘယ်တော့မှရှင်းလို့လောဘ10ပါးမှရှင်းမှာဟောအဲ့ဒီ10ပါးနဲ့အတူတူပါလဲမှာတော့လောဘဒီလေ10မျိုးရှိမယ်ဟုတ်ကဲ့
တို့နေဒီစာလောဘဖြစ်ပါတော့လောဘဒိဋ္ဌိမာနာဒိဋ္ဌိဘယ်လောက်မှရှင်တော့ဒိဋ္ဌိတာမေယုလေးပါးမှရှင်တော့အဲ့တော့တာမေယုလေးပါးဒိဋ္ဌိပေါင်း၄မျိုးရှိမယ်မာနာဒီအလုံးဒိဋ္ဌိဝိပုက္ခလေးပါးမှရှင်တယ်၄မျိုးရှိမယ်စသဖြင့်ပေါ်တယ်ပြီးဟုတ်ကလားအဲဒေါသအဆုံးဓမ္မရှင်မလို့ဒေါသမှုတွေးမှရှင်မယ်လို့အိန္ဒိယမြေစိတ်ဖြစ်တော့ပါလို့မှတို့စေတသိက်ကြီးကိုဘယ်လောက်ရှိအောင်ပြနိုင်လေအဲ့တော့အကုသိုလ်စိတ်ပြီးကြော်လိုက်တော့ပါလို့သောဝနာစိတ်ကြွားလိုက်သောဝနာစိတ်ခုနပြောပြီးတာဖတ်တာအဲတရာဟုတ်ကလားတရာတရားစီစိတ်69ပါးသောဝနာစိတ်59ပါးမှာရှင်ရဲ့ပြေတရာတရားပေါင်း59ဖြစ်ပြီနေသောဝနာစိတ်19ပါးလို့မှာပါတော့တစ်ပါးစီတစ်ပါးစီမှာ59ပါးစီဖြစ်နေနောက်တခါသွားလိုက်တော့ဝရတိ3ပါးမရှိဘူးလားဝရဒီသုံးပါးဒီသမဝါဒသမဂန္ဓာဘယ်လောက်ရှိခဲ့လို့ဘုရုံးကပြောခဲ့တယ်ဝရဒီဆိုရင်ဘယ်လောက်လဲကုသိုလ်ဆိုရင်10ပါးလောကုတ္တရကုသိုလ်10ပါး16ပါးမှမရှိဘူးလားအဲဒီ16ပါးမှဖြစ်မယ်စသည်ဖြင့်သိအပ္ပညာသိနောက်ဆုံးသွားလိုက်မယ်ပညာသွားလိုက်မယ်ပညာဆိုတာဒီစသည်ဘယ်လောက်မှရှင်းတော့48ပါးမှရှင်းတယ်48ပါးမှရှင်းအဲ့ဒီ48ပါးပညာပေါင်းဘယ်လောက်ရှိမလဲ49မျိုးရှိမယ်။ဒါမှလို့တယောက်ပညာနဲ့တယောက်ဒုဗ္ဗာ။အဲ့တော့ပညာစီညာနာသပြုတ်ပြီးရှင်မယ်။ပေါ်မာဘုရဲ့ညာနာသပြုတ်ရှင်မယ်။လောကုတ္တရာထဲမှာလည်းအမဲကုတ်စိတ်တွေမှာကိုယ်မရှင်ဘူးလား။လောကုတ္တရာစိတ်မှာကိုယ်မရှင်ဘူးလား။သို့ရာကမာကုသိုလ်မှာရှင်တဲ့ပညာနဲ့ဟိုပထမဇာမှာရှင်တဲ့ပညာတူပါမလား။မတူနိုင်ဘူး။မာကုသိုလ်ကတော့တာမန်တိမှာဇန်တဲ့ရှင်တဲ့ပညာတော့ကိုယ်သိတယ်ဒီလိုပထမဇာဒုတိယဇာတတိယဇာသုတ္တံပိစမလကအထက်ထက်ဇာနေရှင်တွေကပို့ဖို့ဝီပြီမှာပေါ့ဒါကြောင့်မို့လို့ဇန်စိတ်ဆိုတဲ့မဲခုတ်တွေမှာရှိတဲ့ပညာနဲ့မဟာကုသိုလ်ညာနာသံပြုတ်ဝိပယုတ်ကရိယာဆိုတဲ့ဘာလို့မဟုတ်အဲ့ဒီညာတပြုတ်၄ပါးမှာရှိတဲ့ညာနဲ့တူဝမလားမတူဘူးတခါလောကုတ္တရာစိတ်တွေမှာရှိတဲ့မဲညာနေပူညာနေနဲ့ရှိတဲ့ညာကြတော့ပိုးမြင့်မတော်ဘူးလားအဲ့ဒါမတူနိုင်ဘူးအမြင်ရင်းမတူနိုင်ဘူးဆိုပါစို့တရားနည်းနဲ့ပြောမယ်ဆိုရင်တရားအထုတ်နေတယ်ဟုတ်လားအနာပါဝင်လေသိထွက်လေသိဝင်လေကိုသိနေတယ်ထွက်လေကိုသိနေတယ်အဲ့ဒီသိသိအသိလေးဒီပါလို့ပညာပညာနဲ့သိနေတယ်ဝင်သွားတဲ့လေလေးဖြစ်သွားတဲ့သိလေကဝန်တာသိတယ်အဲ့ဒီသိတဲ့ပညာဒီဘယ်ပညာလဲမဟာကုသိုလ်ပညာမဟာကုသိုလ်မှာညာနာသံပြုမရှိဘူးလားပညာရှိတဲ့အတွင်းမှာကုသိုလ်ပညာမာကုသိုလ်ပညာမှာအဲ့ဒီချိန်မှာမာကုသိုလ်ပညာမာကုသိုလ်စိတ်ဘယ်နှပါးဖြစ်နိုင်လို့12ပါးညာနာဉာဏ်ရှိတဲ့သူတွေဉာဏ်ရှိတဲ့ညာနာသံပြုကဘယ်နှပါးပါ4ပါးပါအဲ့ညာနာသံပြု4ပါးရှိတယ်အဲ့ညာနာသံပြု4ပါးမှတ်နေတဲ့စိတ်မှာဉာဏ်4မျိုးဖြစ်နေတယ်ပေါ့ပညာ4မျိုးဖြစ်နေတယ်ဒါပဲနော်အဲ့ဒီချိန်မှာမဟာကုသဇံပြပညာ၄ပါးပြီးမတ္တလေးကိုသိသိနေတယ်သို့မဟုတ်ဝင်လေထွက်လေဒါယုတ်ဝိဒါနာမဲလို့သိသိနေတယ်ဟုတ်ကလားအဲ့ဒီတို့၄ပါးသိမယ်အဲ့ဒီကသစ္စတဲ့ပြီးတော့ဟုတ်ကလားအဲနမိတ်၄ပါးရရနမိတ်၄ပါးချင်းဖြတ်ဆိုပြီးတော့ပထမဇံရလိုက်ပထမဇံရလိုက်ရင်မစစ်ဖြစ်သွားတယ်ရူပပထမဇံဖြစ်တော့ရူပစိတ်ဖြစ်သွားမှာပေါ့အဲ့ဒီရူပစိတ်မှာရှိတဲ့ပညာနဲ့ဒီကုမာကုသိုလ်မှာရှိတဲ့ပညာနဲ့အတိအကျတူပါတော့မလားမတူနိုင်တော့ဘူးဟုတ်ကလားရူပပညာကဇန်နဲ့ရှင်တဲ့ပညာကြီးမယ်ဒီမှာသူစစ်တဲ့ဒုတိယဇာတိတတိယဇာတိဆက်ကရရင်ပြစ္ဆမဇာတိုင်အောင်သောဇန်နေမှာရှိတဲ့ဒီအောဇာမှာရှိတဲ့ပညာနဲ့တူပါတော့မလားမတူနိုင်တော့ဘူးဒီစစ်တဲ့ပြီးတော့မဲ့ညာဖြစ်လိုက်တယ်တော်တဲ့ပတိမဉ္ဇဉ်ရှင်အဲ့ဒီမဉ္ဇဉ်ရှင်ရဲ့ပညာဒီဒီရူပဇာမရှင်ရဲ့ပညာနဲ့တူပါတော့မလားမတူဘူးဒါကြောင့်မလို့ပညာဒီတပါးရှိပေမဲ့လို့စိတ်ရှင်နဲ့အလိုက်ဘာလို့မှတော့တတ္တိလည်းကွာမတော့ဘူးလားတတ္တိကွာသွားလို့ပညာဘောင်းလည်းဘယ်လောက်ရှိလဲပညာက48ပါးရှင်လို့ဘူးပညာဘောင်း48လုံးရှိပါလိမ့်မယ်ဒါကိုပြောတာနော်အကြောင်းမလို့စိတ်သိတစ်လုံးတစ်လုံးဒီတလုံးသာဆိုရမယ်လို့အမျိုးပေါင်းမြောင်များစွာရှိတယ်။အဲဒီအမျိုးပေါင်းဘလောက်ရှိတယ်လို့သိခြင်းရင်သူကဘလောက်လို့စိတ်ဘလောက်မှရှင်းတယ်လေဆိုတာကိုကြည့်လိုက်ပါစိတ်ရှင်းတော့စိတ်7ပါးမှရှင်း10လုံးရှိမယ်
ငါးခဲ့ပါစေငါးလုံးရှိမယ်89ပါပါစေနဲ့89လုံးရှိမယ်ပေါ့အဲကြောင့်မို့အဲ့ဒီဒီနေရာလေးကိုစေတမားဒီချင်းချင်းစိတ်နဲ့ရေတဲ့ရေတဲ့တိုင်ရှိရဲ့အစ်စ်အရေတဲ့တိုင်ရှိဆိုတာအောက်မှာရေးပြထားပါလေဟုတ်ကဲ့လားအဲကြောင့်မို့လို့အဲ့ဒါခုနပြောနေတာချုပ်နေတာအတူတူပါပဲအဲ့ဒါပြီးတော့နော်ဒါကစိတ်ကနေစိတ်သိတ်ကြီးတွေ့တတ်တာစိတ်သိပိုင်းဒီကုန်းကျုပ်နေတဲ့ကမှတ်သားစရာရှေးဆရာတော်ဒီများကဒဒုပိယမိတ်တကနေလို့ပြီးတော့ဒီကျွန်းမှတ်တယ်ဂျိုယိုလေးတော့မှတ်လို့ခဲ့တယ်ဒါသဘောတရားလေးပြောပြအောင်မယ်ခုနကသဘောတရားဆိုတာကစေနာသာတိတို့ဖတ်တာမိလို့ဒါကအစမ်းမဟုတ်ဘူးဒရုရမိတ်တကမိဆိုတာဘုရားတော်ကပြောခဲ့ပြီလားပဲဒီနည်းကိုပြောတာပဲအဲတော့စာလက်ကြီးခက်တဲ့ခြင်းနဲ့ကိုကိုယ်တိုင်းတော့လွယ်လွယ်လေးဘုရားပြောခဲ့တဲ့အတိုင်းတရားတရားမှာတရားတရားဒီစေတိတ်အဲ့ဒီစေတိတ်ဒီစေတိတ်ပေါင်းဘလောက်ရှင်းတယ်လဲလို့ရှားတယ်မိရပါလို့ဒရုဝိယမိတ်တကမိလို့ပြောတာခုနကတော့ဒီဒီပုံငယ်ချာခဲ့ပြီလားဒါအဆမ်းမဟုတ်ဘူးเนาะခက်မနေတဲ့တရားတရားဒီဘယ်မှာရှင်းလို့မာကုသိုလ်မှာရှင်းတယ်မာကုသိုလ်ဒီစရတိဘလောက်မှာရှင်းလဲ38ပါးရှင်းတယ်အ30မာကုသိုလ်ဒီ38ပါးရှင်းတရားတရားဒီလေစရတိဘလောက်နဲ့ရှင်းလို့ပြောနေလို့38ပါးနဲ့ရှင်းမယ်ပေါ့38ပါးအတွက်မှာပါတယ်ကုသိုလ်စိတ်ကတစ်စိတ်စေတ္တက38ပါအဲ့ဒီမှာသရတရားလေးပါတယ်အဲ့သရတရားကြီးကုသိုလ်နဲ့လည်းရှင်းတယ်စေတ္တက38ပါလည်းရှင်းတယ်သို့သောသရတရားဒီတစ်လုံးမှာပါတဲ့အတွက်သရတရားကသရတရားပြန်ရှင်းတယ်လို့မရှိနိုင်ဘူးဒါကြောင့်သရတရားတစ်လုံးပါတော့သူ့ရဲ့ရှင်ဘက်ကိုကြည့်ရင်သူ့ရဲ့မူရင်းသရတရားကိုနှုတ်ပြန်တဲ့38ပါမှာရှင်းမယ်အဲ့ဒီမျိုးကိုပါလို့ဒရုဝိယမိတ်တကမိလို့ပြောတာဆိုရဂူလီကိုပြန်ကြည့်လိုက်တရာတရားကင်ထားတယ်တရာတရားကဒီစရတိဘလောက်ရှင်းမလဲလို့ကြည့်ရင်ကဘာမိလို့ပံမယောကနိစရတိကနိပြီးတော့စိတ်ကိုကြည့်ရတာတရာတရားဒီမာကုသိုလ်ရှိပါမှာရှင်းတယ်ဒါတံမယောကနိဒါကအဲ့ဒီမာကုသိုလ်ဒီစရတိမှာဘလောက်ရှင်းလဲ38ပါးမှာရှင်းတယ်လို့ဇာတိကပင်ဃဟာမိနော်အဲ့ဒီနှစ်ခုပေါင်းလိုက်ပြီးညီလာချင်းထုတ်လိုက်တော့အစနဲ့အစုံတရာတရားနဲ့ဟိုဘက်စတိသုတ်တဲ့ခဏမှာလည်းအတူဖြစ်သွားတယ်ပေါ့အဲဒီလိုနှစ်ခုညှိလိုက်တာကဒဒုပယတန်ဥပယတို့နှစ်နည်းလုံးကိုပေါင်းဆက်ယူတာတန်သုတ္တမယောဂနီသင်္ဃာနီဥပယနှစ်ခုလုံးကိုပေါင်းဆက်ယူလိုက်တယ်ဒါမို့တရာတရားနဲ့စေသုတ်တဲ့စပါကလည်းအတူတူပဲအတူတူဖြစ်လို့မူလတရာတရားကိုနှုတ်လိုက်ပြီဒါကိုပြောတာတော့ပေါ့တယ်နော်အဲဒီနည်းကိုပါလို့တဒုဝိယမိတ်တကမိဆိုတာကဤထွန်းတော်မဟုတ်ဘူးတကယ်တကယ်ဖြစ်နေတာစိတ်အစဉ်လေးလိုပါလို့ကြွေးထုတ်ပြီးတော့ပါလို့စစ်စစ်ထားတာအဲ့ဒါတဒုဝိယမိတ်တကမိလို့ဖတ်တာလေခုနပြောပြီးသားဒုတိယ၎င်းတရာတရားလေးပြောပြီးသားနော်ဘာပဲထုတ်ထုတ်ကြည်လိုက်ဟုတ်ကဲ့ကဲဆိုပါစို့ဒေါ်လာဖြစ်တယ်ဆိုပြောကြပါလို့ရှင်းရှင်းလေးဒေါ်လာဖြစ်နော်ဒေါသဖြစ်ဒေါသဆိုတာပါလို့စေတိတ်ဒေါသစေတိတ်ဖြစ်တယ်အဲဒီဒေါသစေတိတ်မှာဒရုပိယနိရိယခုတည်းကကြည့်မယ်ဆိုရင်ဒရုဒေါသစေတိတ်ဒီစေတိတ်ဘလောက်နဲ့ဖြစ်တယ်လဲလို့ရှာကြည့်ရင်ဒေါသစေတိတ်ဒီစိတ်ဘလောက်မှာရှင်လို့ဒေါသပါဆိုဒေါသမှာရှင်ဟင်ဒေါသကိုစိတ်ဘယ်နှပါရှင်လို့ဘယ်နှပါရှိလို့ဟဲ့တပါးပါဘယ်လိုတော့ပြောဒေါသကြီးဒေါသမှုတွေးမှာရှင်းပြောခဲ့ပြီလားကျွန်တော်အဲ့ဒီဒေါသကြီးဒေါသမှုတွေးမှာရှင်းနေဆိုတာကတံပယောကအဲ့ဒီဒေါသမှုတွေးမှာစိတ်သိဘယ်လောက်ရှင်းမလဲလို့ရှားမှာသင်္ခါတိရှားလိုက်ကြရှားလိုက်တော့ဒေါသကြီးဆိုတဲ့အကုသို့မူလားအကုသို့မှာအကုသို့စိတ်သိအညာဓမ္မစတဲ့ခဲကပါလို့73ပါးမရှိဘူးလား73ပါးကအာရုံပန်နေတယ်ဒါမှဒေါသဖြစ်တဲ့အတွဲပီတိတော့ရှင်မမလားပီတိအညာဓမ္မစတဲ့ဘယ်နှပါးရှင်လို့72ပါးရှင်နေတာလေ
အာဟုသောစကတိ၄ပါး၁၄ပါးလဲကတိလိုက်ပါလိရှိမလေးဟုတ်ကဲ့ဒေါသဆိုတဲ့အာဟုသောရဲ့ရှင်တဲ့မောဟအာရိကလွတ်တပ်ပါဥဒ္ဒစာဆိုတာ၄ပါးမရှိဘူးလား၄ပါးရှိမယ်တခါဒေါသမှာသင်္ခါရပါတဲ့တတိနာမကြလည်းမရှိဘူးလားရှင်မယ်ဒေါသဖြစ်တဲ့ဒေါသလို့ပြပါလို့မရှိဘူးလားရှင်မေကဲပြမောင်းပြီလေပြညာသမားတွေကပီတိချင်းဆက်နှစ်ပါးမောဟစัจတာက၄ပါးပေါ်လိုက်တော့ဆက်ချောင်းပါဒေါသစัจတာ၄ပါးပေါ်လိုက်တော့20အဲ့ဒီမှာဒီနမိတာအားဖြင့်ခါဒီကဒီနမိတာတဲ့တော့22ပါးဒါကြောင့်ဒေါသမှာစသိဘယ်လောက်ရှိမလဲ22ပါးရှိမယ်လို့မသိရင်တော့အဲ့တရားပြန်ကြည့်ရမယ်ကဲအဲ့တော့22ပါးတွေ့လာပြီဒေါသဒီစိတ်ဘယ်လောက်ပါရှိမလဲဒေါသမှုတွေမှာရှိနေဆိုတာကသံယောဂကြီးဒေါသမှုတွေမှာစသိဘယ်လောက်ရှိမလဲလို့သင်ကြိုက်ကြတာသင်္ခါရီဘယ်လောက်ရှိလို့22ပါးရှိပြီအဲ့22ပါးထဲမှာဘယ်သူပါနေလို့ဒေါသပါနေတယ်။ဒါကြောင့်ဒေါသဒီစရတိတ်22ပါးနဲ့အတူတူဖြစ်နေတယ်ဆိုတာပါလို့ဒုတိယမိတ်ကကြီးနော်တူတူမဖြစ်ဘူးလား။ဒေါသဒီစရတိတ်22ပါးနဲ့အတူတူဖြစ်တယ်။ဒါပေမဲ့လို့သူ့ရဲ့ရှင်ဘက်ကိုအတူတူဖြစ်တဲ့စရတိတ်ကိုသိခြင်းရင်မူလဒေါသကိုနှုတ်လောက်ရှိမလဲ။22ပါး။ဒါကြောင့်ဒေါသဒီစရတိတ်22ပါးနဲ့အတူတူရှင်ဤစိတ်ငြိမ်းဆိုရင်ဒေါသမှုတွေမှာရှင်ဤလို့မသိနိုင်ဘူးလားသိနိုင်ပြီဒါကတော့သင်္ခါရီတံယောဂနည်းကြီးကြေအောင်လို့နည်းကြေအောင်ဆိုပြီးတော့ဟုတ်လားကျင်းပြတာနည်းကြေတာမှုတကယ်လည်းပဲတကယ်လက်တွေ့အောင်ဖြစ်နေတာเนาะဖြစ်နေတဲ့သဘောတရားတွေကိုအဲ့ဒါရေးတွေ့ပြတယ်ဒါကိုပဲဒုတိယမိတ်တကနည်းအဲ့ဒုတိယမိတ်တကနည်းကသိညုံကြတဲ့ကပြောကြတဲ့မှာမပါဘာဖြစ်လို့လဲသင်္ခါရီမှာစိတ်ရတာအဓိကထားတဲ့စိတ်ကိုပြခြင်းအပြင်လည်းစိတ်တွေလည်းပါလို့ကျွဲရပါပြီးသားပြီးပြီးသားမို့လို့ပြီးပြီးသားမို့လို့ကြော်လိုက်ပြီးမြုပ်လိုက်ပြီးဟုတ်လားကိုယ်ကတော့နောက်ပိုင်းနဲ့ပေါ်ကြည့်ရတာ။ကဲအဲ့ဒါပါလို့ဒုတိယမိတ်တကကြီးပြီးရပါပြီးပြီလေစေရသိပိုင်ကြီးအမလီပြောတော့အဲ့ဒါတဲ့ဘိုင်ဘီရောလေအဲ့ဒါစိတ်နဲ့စိတ်သိပြီဘယ်လိုဖြစ်နေလဲဆိုတော့ဒီစိတ်သိပိုက်ကြီးမှပါလို့မှလို့ပို့ပြီးတော့ပေါက်ပါလိမ့်မယ်ဘယ်စိတ်ကလေးဖြစ်နေလဲဆိုရင်ဟုတ်ကဲ့ဘယ်စိတ်သိကြီးဘလောက်ပါဖြစ်နေသလဲဆိုတာသိရပါလိမ့်မယ်နော်စိတ်တိုင်းပြီးရင်ပါလာမယ်ပါလာမယ်ပကိလာမယ်ဘောဟုတ်လားအမေပကိကိမ့်ပိုင်ပကိမကနော်အဲ့တော့ဒီပကိမ့်ပိုင်ဆက်ပကိမ့်ပိုင်မှာအနုတန်တိစကားလို့ရေးထားပါလေအနုတန်တိဆိုတာကတော့ပါဠိတုံးစကားဆက်တာရှေ့ကစတိပိုင်နဲ့ပြမယ်ပကိမ့်ပိုင်ကိုဆက်ပြတာပါလို့အနုတန်တိစကားအဲ့တော့ဒီမှာစိတ်နဲ့စတိတွေအကျေပြစတိတွေကိုအကျေပြပြီးတော့အဲ့ဒီစေတသိက်စေတသိက်သဘောတရားကိုပေါင်းလိုက်ရင်တဲ့ဟုတ်ပါလား53ပါးရှိကိုပြပါမယ်တဲ့အဲ့တော့ဒီနေရာမှာ53ပါးဆိုရတဲ့စကားလေးပါတဲ့အတွက်အဲ့ဒီ53ပါးလေးကိုဖတ်ရှင်းရမယ်အဲ့တော့ပြခဲ့တဲ့မှာစိတ်နဲ့စေတသိက်နှစ်ပါးရှိကိုလားစိတ်နဲ့စေတသိက်ပေါင်းရင်ဘာလို့ခေါ်လို့နာလို့ဘုရားတို့သိတယ်ညာယုံနာယုံနာတော့ပြည်တတ်မလားယုံနဲ့နာနာဆိုတာဘယ်သူနဲ့ပြောလို့စိတ်နဲ့စိတ်အပေါင်းကိုနာအဲ့ဒီနာကြီးစိတ်တိတ်ကဘယ်လောက်ရှိလို့52ပါးစိတ်ကဘယ်လောက်ရှိလို့89ပါးရှိတယ်အဲ့ဒီလိုရှိပေမဲ့လို့တိကျတော့
သင်္ချာတာကလက္ခဏာကသင်္ချာတယ်အဲ့တော့လက္ခဏာကြည့်ရင်စရတိတ်တွေကသူ့လက္ခဏာငါလို့လက္ခဏာတွေမရှိဘူးလားဖတ်တာလည်းဖတ်တာလက္ခဏာဝေနာလည်းဝေနာလက္ခဏာစသည်ဖြင့်52ပါးလုံးကသူ့လက္ခဏာနဲ့တူရှိတယ်ကိုယ်ပိုင်တက်တည်ရင်ရှိတယ်နော်လက္ခဏာရှိဒါကြောင့်မလို့ကိုယ်ပိုင်လက္ခဏာရှိတယ်ကတဘာတဘာနံ့ရဲ့စိတ်စိတ်ကြတော့84ပါးရှိပေမဲ့လို့စိတ်မှန်သမျှဒီသူ့လက္ခဏာဘာရှိတော့တခုပဲရှိတယ်အာယုံကိုသိတဲ့လက္ခဏာအာရာမဏဝိဇာဏနာလို့အာဝတိတဲ့လက္ခဏာတပါးပဲရှိပဲစိတ်ဆိုဒီနေ့ကလည်းပြောပြီးပြီစိတ်တွေဘာလို့လို့မျိုးမျိုးရှိတဲ့ကိုဘာပြားပါသလဲဆိုရင်ခုနလိုအာယုံသိတဲ့စိတ်ကတော့တပါးပဲခုနလိုအမျိုးမျိုးရှောက်ပြားတယ်ဟုတ်ကလားဇတ်အနေနဲ့ကွဲပြားတယ်ဟုတ်ကလားဝိတ္တတတိယဝိတ္တကနိစကွဲပုံရောဝေဒနာကစကွဲပုံရောသင်္ခါရကကွဲပုံများအဲ့ဒီလိုမျိုးမျိုးတွေကွဲသွားတဲ့အတွေ့စိတ်တွေကဘလောက်ရှိလို့ရှစ်စိတ်5ပါးဖြစ်သွားတယ်လို့ပြောခဲ့ပြီသားဆိုလို့ကစိတ်ရှစ်ခွဲ5ပါးဆိုရင်မယ်လို့စိတ်အားလုံးရဲ့လက္ခဏာဒီပါလို့အာယုံကိုသိတဲ့လက္ခဏာစိတ်ကြီးဘာအာယုံကိုပဲလာလာအာယုံကိုသိတာသူ့လက္ခဏာတစ်ခုတည်းပဲနော်အဲ့ဒါတစ်ခုတည်းဖြစ်တဲ့အတွက်စိတ်တွေဘလောက်များများနန္တရားနေတဲ့တစ်မျိုးပဲတစ်လုံးပဲရှိတွေ့ရမယ်တောင်စိတ်ရှိတဲ့5ပါးကတစ်လုံးလက္ခဏာတပါးသာရှိလို့ဘာလက္ခဏာလို့ဘာလက္ခဏာလို့အာယုံတိတဲ့လက္ခဏာစရတိတ်52ပါးဒီလက္ခဏာကိုယ်စီရှိတော့52လုံးအဲကြောင့်စိတ်တစ်လုံးနဲ့ပေါင်းလိုက်တော့53အဲ့ဒီ53ကိုနန္ဒီပညာသလို့ပါဠိလိုခေါ်တယ်ဗမာလူဆိုတော့နန်53ပါးပို့ဘောကနန်53ပါးရှိပြီနန္ဒီယအဲ့တော့ဘုန်းကြီးတို့တွေနာမ်ကိုရှုတယ်ရှုတယ်ဆိုရင်ဘယ်နှပါးရှိရမလို့53ပါးတည်းကတစ်ခုခုရှုရမှာပဲနော်စိတ်ဆိုရင်လည်းအာယုံသိတဲ့စိတ်ကလေးပဲသိနေတယ်နော်အဲကျန်တဲ့စိတ်တွေကတော့သူ့လက္ခဏာနဲ့သူပေါ်ပြီးတော့ရှုလို့ရည်နော်အဲကြောင့်မလို့ကိုယ်ရဲ့ကျုပ်ဇန်ရတဲ့ပုံပုံလေးပြောခဲ့တယ်ဇန်ရပြီးပြီဆိုရင်ဇန်ရင်ကလေးစင်ပြီးတော့ဘာလို့မလို့အထက်မဲ့ပုံလေးရရတယ်ဆိုတာကဇာအားထုတ်တယ်ပထမဇံရတော့ပြီပထမဇံရပြီပထမဇံကထားတဲ့ကသူရတာလဲဇံအင်္ဂါလေးသူသင်္ချာမသိရဘူးလားပထမရှိလို့ငါးပါးရှိမယ်ဝိတ္တဝိသရပိတိဒုက္ခဧကကတာဆိုတဲ့ငါးပါးအဲ့ဒီငါးပါးလုံးလေးစေတသိက်တွေဖြစ်တဲ့ကိုယ်လက္ခဏာနဲ့ကိုမရှိဘူးလားရှိမယ်အဲ့ဒီဝိတ္တဝိသရဇံအင်္ဂါဝိတ္တဝိသရပိတိဒုက္ခအဲဘောဝိတ္တဝိသရပိဋိဒုက္ခဧကကတာအဲဒီဇိုင်းကနေသူပထမဆုံးစိတ်ကြီးကတစိတ်ရှိတာစိတ်ကတစိတ်ပဲစိတ်ကအောင်ကြည့်တာအဲဒီစိတ်လေးပါပေါင်းရင်ဟုတ်ကလားစိတ်ကိုရဲ့လက္ခဏာကိုကြည့်ပြီးတော့ဝိပဿနာရှုနိုင်တယ်ဇိုင်းအင်္ဂါလေးကိုလည်းရှုနိုင်တယ်ဇိုင်းအင်္ဂါလေးရှုရင်ဝိတ္တရဲ့လက္ခဏာလေးရှုဝိသရပိဋိဒုက္ခတစ်ခုခုကိုရှုပွားလက္ခဏာလေးကလက္ခဏာမှာတစ်စိတ်အနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာသိပြီးတော့ပါလို့အဲနောက်ဆုံးမဉ္ဇဉ်ပုံဉ္ဇဉ်ဆိုက်သွားတာဒါကြောင့်နံတရားကိုရှုတယ်ဆိုတာနံလို့ရှိမလို့53ပါးစိတ်တစ်မျိုးစရသိက်52မျိုးဆိုတဲ့နံတရားကိုဝိပဿနာရှုရပါမယ်တဲ့အဲ့ဒါကို53ပါးကိုပဲဒီနေရာမှာပကိမာရောတော့ပြပါမယ်လို့ရှိက53ပါးလေးကိုယခုပိကိင္ကပကိင္မမှာပြရမယ်အလူတန်နေဆက်ဆက်ပြလိုက်တယ်နောက်တစ်ခါကျပဋိညင်ပဋိညင်ဆိုတာဝေကနာအဲဒီလိုရှိကပိုင်းနေယခုပြမယ်ပကိင္မင်းကိုဆက်ဆက်ပြပြီးတော့အဲဒီလိုဆက်ဆက်ပြပြီးတော့ပကိင္ကကြောင့်ဘာတွေပြပါလဲလို့မေးလိုက်ဒါတွေပြမယ်လို့ဝေခံလိုက်တာအဲတော့ပကိင္မင်းမှာဘာတွေပြမလဲဆိုတော့ပရိမာဝေရဏဟိဒွါရသိစ္စာဝိတုပြားတဲ့အဲ့ဒါလေးကိုပြပါလိမ့်မယ်တဲ့၆ပါးပြပါလိမ့်မယ်ဒါကိုပြောတယ်ပကိင္နဲ့အင်းနဲ့เนาะအဲ့ဒါအနုတ္တန်နေနဲ့ပဋိင္ရေအဲကဲပြီးတော့ပကိင္ကဆိုတာကဘာတိပဲကြည့်လို့ပကိင္ကပါဠိစကားပါဠိကတော့ပကိင္ကနိဗ္ဗာန်လို့မှာနိတော့ကဘာတိနှလုံးရှိလားနိဗ္ဗာန်အဲနိဗ္ဗာန်မှာပါတော့ဘာတိနှလုံးဖြုတ်လိုက်တယ်နိဗ္ဗာန်ဝတ္တနဲ့နိဗ္ဗာန်ဖြစ်သွားဦးလားအဲ့ဒီလိုပါပဲပကိဉ္စကမှာနိုင်တဲ့လုံးဖြုတ်လိုက်တယ်ဟုတ်ကလားအဲ့ဒီနိုင်ကိုအသက်တင်လိုက်ဟုတ်လား
ပကိအဲ့ဒါဘာမလို့ကတော့ပကိစီတဲ့မြန်မာလူကတော့ပကိဘိုင်းပကိနဲ့ကပကိကတည်းကရောပြန်နေရောပြတော့ခုနကတော့နန်တရားတွေကိုရောပြနန်53မှာစိတ်စရတိတ်ကြီးအာလုံးကိုရောပြတဲ့ဘိုင်းကိုပကိမဲလို့ခေါ်ပါလေတဲ့အဲ့ဒီရောတဲ့ကဘယ်လိုရောပါလို့ဟေတုတင်မဟာမှာလည်းပဲအဲ့ဒါဟေတုတင်ကပိစ္ဆာတင်ကသတိပြအပိုင်းတင်က9မျိုးဖြင့်စိတ်စရတိတ်ကြီးကိုရောပြမယ့်အပိုင်းကိုပကိနကတင်ဟာယနေ့ပြည့်တဲ့ကတည်းကပါပြီးသားတယ်နော်ပါတယ်နော်ပါပြီးပြီအဲ့ဒါဘာဒီအဲ့တော့ပြမှာရပါလို့ဝေပြမယ်ဆိုပရိညာကလည်းဝေနာတင်ကဟိတုတင်ကပိစ္ဆာတင်ကဒွါရတင်ကအာယုန်တင်ကဝိတုတင်ကဟာလို့ပကိမိုင်းမှာကန္နာအနေနဲ့ဘယ်နှကန္နာပြမလဲ6ကန္နာပြပါလိမ့်မယ်အဲ့ဒီ6ပါအဲ့ဒီ6ပါလေးကဘာလာမလဲဝေရဏဝေရဏကိုပြမယ်ဝေရဏဆိုတာစမ်းဖို့ဘူးနာလေးပြန်ပြောအောင်မယ်။တော့ကြဝေဒနာပဲဒီပါလို့ဒုစရင်ဖြစ်နေသလားဖြစ်နေအောင်နော်။ဘုရားအာဟိစိတ်ပြရအောင်လား။အာဟိစိတ်။အာဟိစိတ်ထဲမှာဘောင်းဝေဒနာပါတဲ့ဒီဝေဒနာတော့ပေါက်လေ။သကုဝေဒနာတိဘာဝေဒနာနဲ့ရှင်လို့ဥပေက္ခာဝေဒနာနဲ့ရှင်တယ်ဥပေက္ခာဝေဒနာတပါးလို့ပတ်လိုက်နော်နောက်တစ်ခါသွားလိုက်ဟောကြည့်တော့ကာယဝေဒနာဘာနဲ့ရှင်လို့ဒုက္ခဝေဒနာနဲ့ရှင်တယ်ဒုက္ခဝေဒနာတပါးနောက်ကုသယဝေဒနာဘာဝေဒနာနဲ့ရှင်လို့ဒုက္ခဝေဒနာဒုက္ခဝေဒနာတပါးဟောဝေဒနာဘယ်နှပါးရှင်လို့3ပါးအဲလိုဒုက္ခဝေဒနာဒုက္ခဝေဒနာဥပေက္ခာဝေဒနာအာတကာသတိမကြပါပါလားလို့ဩမနတဝေဒနာအာယစိတ်ထဲမှာဒီမဲ့ဆိုဝေဒနာဘာနာပါလို့၄ပါးပေါက်တာအဲ့ဒါဝေဒနာတွေပဲနော်ဟုတ်လားဒုက္ခဝေဒနာဒုက္ခဝေဒနာဩမနတဝေဒနာဥပေက္ခဝေဒနာဒီဝေဒနာထဲမှာမပါတဲ့အာဝိဇ္ဇိတ်ထဲမှာလမ်းကြည့်လိုက်ရင်ဘာဝေဒနာတွေ့ရမလို့ဒေါမနတဒေါမတွေ့ပါဘူးလားအဲ့ဒါဒေါမနတဝေဒနာဒေါမနတဝေဒနာထိလိုက်ရင်ဝေဒနာမှာတစ်ပါးရှိမလဲ၅ပါးရှိမယ်အဲ့ဒီ၅ပါးကိုပြမှာပဲသဘောဘူးအဲ့ဒီ၅ပါးပြမယ်ဆိုတော့ဒီဝေဒနာတွေနဲ့ရှင်တဲ့စိတ်တွေကိုပြန်ကောက်ပြတာလေတော့သူ့ကြကြောင့်မဟုတ်ဘူးအဲ့တော့စိတ်တွေပိုင်းနေကြည်ပြီးဆိုပါတော့လွယ်လွယ်လေးကြည်နေကြတော့နော်စာကြည့်ကြည့်သူစာရွက်ကြကြည့်ပါတော့အဲ့ဒါဝေဒနာဘယ်ပါရှိလဲ၅ပါးဒါမှမဟုတ်ဝေဒနာ၅ပါးမပြခင်လွယ်လည်းမပြအောင်လို့ဒါစာရိတ်သိက္ခာမှာကိုယ်လွတ်နေကြအောင်နော်အဲ့ဒီအလွတ်ရရှိပါဝေဒနာဝေဒနာဆိုတာဘာပြောရလို့ခံစားတာပြောတာဟုတ်လားကိုယ်ကိုယ်တိုင်လည်းခံစားမှုတွေနေတိုင်းဖြစ်နေတာဘယ်လိုခံစားတယ်လဲဘာတွေခံစားတယ်လဲဆိုရင်အာယုံကိုခံစားတာဟုတ်တယ်မလားတင်းလာတဲ့အာယုတင်းလာတဲ့အာယုဆိုပါစို့ဒီသောတာညာကြပါလို့သခြင်းနဲ့နားထောင်ဆိုသခြင်းကိုပါလို့ခံစားနေတာအဲ့ဒီသခြင်းနားထောင်ခံစားရင်ဘာဝေဒနာဖြစ်လို့ဝေဒနာဖြစ်နေတာသခြင်းလေးကကောင်းတယ်ဆိုဘာဖြစ်မလို့နားထောင်ရတာချမ်းသာမေလားကောင်းတဲ့သခြင်းလေးကြည့်ပြီးအမသင်းတဲ့ကိုနှိမ့်ပြုတ်ဘူးကခေါ်တော့ကြားတော့အဲ့ဒီဝေဒနာဒီဘာဝေဒနာဖြစ်မလဲဒုက္ခဝေဒနာချမ်းသာတယ်ပါဠိလိုဆိုဒုက္ခဝေဒနာဟုတ်လားဒါအဲ့ဒီဒုက္ခဝေဒနာအာတခြင်းကမကောင်းဘူးကိုမကြိုက်ဘူးဆိုဘာပြောလို့ဒုက္ခပါဒီတခြင်းနားထောင်ရတာကိုဘာလို့မှလို့အေးချမ်းသာမှုမရှိဘူးမဆင်းရဲဘူးလားအဲ့ဒီမကောင်းတဲ့တခြင်းကြီးနားထောင်ရပါလို့ဒုက္ခဝေဒနာနော်ချို့သိညာတော့အကောင်းကြီးလည်းမဟုတ်ဘူးဆိုးကြီးလည်းမဟုတ်ဘူးအလေလက်ဖြစ်နေတယ်ဘာလဲမသာဘူးဆင်းရဲလည်းမဆင်းရဲဘူးသူတို့ဘာအလေလက်ဥပေက္ခာဟောဝေဒနာဘာနှပါကိုယ်တိုင်းဘယ်လောက်ဖြစ်နေလို့3မျိုးဖြစ်နေတယ်။ဘာလို့ဒုက္ခဝေဒနာဒုက္ခဝေဒနာဥပေက္ခဝေဒနာအဲလက်တွေ့သွားဆိုဟိုရုပ်ရှင်ကြည့်တယ်၊ပွဲကြည့်တယ်၊ဇာတ်ကြည့်တယ်ကြည့်တယ်ဆိုတာကြည့်နေတယ်။ကြည့်နေတာဒီပါလို့
รูปายุงไม่ผิดผิดยุคเจไม่ผิดดีเวดีบายบารูปายุงเนี่ยรูปายุงจิตได้รู้สิเนี่ยถูกล่ะไอ้นี่รูปายุงจิตเนี่ยกูอกะเอ๊ะกะเนี่ยเราจิตเห็นใต้กองเนี่ยอกะจึงจิตอ่ะแล้วเนี่ยรู้ปิยอรู้จีนะเออบาเวนะเนี่ยรู้ทุกขเวทนาเนาะเอ้ยก็อะไรอ่ะบาลูไม่กังวลส่วนบาลูมารู้ติติอ่ะกูซินเย่มั้ยเนาะไม่จริงเนาะเอ้าบาลูมารู้ทุกขเวทนาเนาะเอ้ยอกองนี้แล้วบ่ซูยี้แล้วบ่เลลักส่วนบาลูอุเบกขาเวทนาไอ้เนาะอศีเมเพียงๆอตันเมเพียงๆอนัตเมเพียงๆยะตาเมเพียงๆบาเมเพียงๆหอกล่ะอายุอยะเวทนาบ่รู้สิมุโล3မျိုးสิအဲ့ဝိညာဉ်၃မျိုးဆိုတာဘယ်သူကြောင့်ဖြစ်ပေါ်တာလဲအာယုံကြောင့်ကောင်းတဲ့အာယုံဆိုရင်ဒုက္ခဝိညာဉ်ဖြစ်တယ်ဆင်းရဲတဲ့အာယုံဆိုရင်ဒုက္ခဝိညာဉ်ဖြစ်တယ်အလေလက်ဆိုရင်ဥပေက္ခဝိညာဉ်ဖြစ်မယ်ဒါကိုယ်ကလည်းလည်းမဆန်းစစ်လို့ဆန်းစစ်တယ်လည်းမတွေ့နိုင်ဘူးလားကိုယ်ကလည်းဘယ်နေရာဆိုသိရင်ဆန်းစစ်ကြည့်တာပဲအဲ့ဒီလိုစိတ်ဆန်းစစ်တာကိုပါလို့အဲ့ဒါကဝိပဿနာပဲဟုတ်လားတတိပဒမှာတစ်ပါးရှိရတယ်လေပါအာဒီနယောဂိတက်လေပါမသိဘူးအဲ့ဒီမှာစိတ်တည်းရဲ့အကြောင်းကိုသိဘယ်စိတ်ဘယ်စိတ်ဖြစ်နေလဲသိတာပါလို့စိတ်ဓာတ်ဥပဒနာမလေးနဲ့စိတ်ကြည့်နေတယ်မှာဆက်မဟုတ်ဘူးပဋ္ဌာန်းသူသိတဲ့စိတ်တွေသိနေတယ်အဲ့ဒါဝိပဒနာပဲသတိပဋ္ဌာန်းလေးပါလေဗာသတိပဋ္ဌာန်းဖြစ်နေရလို့စိတ်ဓာတ်သတိဟုတ်လားစိတ်ဓာတ်ဥပဒနာသတိပဋ္ဌာန်းဖြစ်နေတာအမလီတာမမနဲ့ဘုရားရှိခိုင်းနေမှာတဲ့ဟောဝိပဒနာမဟုတ်ဘူးဟုတ်ကလားစိတ်တည်းအကြောင်းသိနေရတယ်ပါလို့စိတ်ဓာတ်ဥပဒနာဝိပဒနာပဲဟုတ်ကလားနေ့စဉ်နေ့စဉ်ပါပဲဖြစ်ဖြစ်နေ့စဉ်နေ့စဉ်အာယုံတွေတွေ့ဘူးလားအဲ့ဒီအာယုံတွေ့တဲ့အလိုက်ဟာဘာလို့မှလို့ကိုယ်မှာမောဝေနာဖြစ်တယ်လို့မသိနိုင်ဘူးလားတော်ဆိုပြီးရင်ဘာစားရမလဲကိုယ်ခေါင်းဆဲစားမယ်ကိုယ်ခေါင်းဆဲရပါလို့ရတာယုံကြာတော်တင်းရဲ့ရတ္တနဲ့တွေ့မယ်အာယုံတစ်ခုတွေ့မယ်เออกอยกอยเนี่ยตึกก้องเลยส่วนหอบาเวรณาขึ้นมั้ยเนี่ยทุกขเวรณาอ่ากอยกอยเนี่ยไม่ก้องอูนานๆตุ๊ๆยี้ส่วนบาอ่าดาซ่าดาอูซิงเย่ชาวโหดเนี่ยอูซิงเย่เฮ้ยหรอมล่ะเอ้อล่ะที่บาลงมาดุขเวรณาอะก้องนี้แลบ่ฮู้ซอลีเย่บ่ฮู้ซาผิดของเราเลยส่วนว่าดุอุเบกขเวรณาอะซาตอกเย่อายุ3မျိုးရှိလို့ဝေဒနာလေ3မျိုးရှိတယ်။ဒါကြောင့်ဝေဒနာသင်္ခါဟမှာဝေဒနာဘယ်လိုမျိုးဟောမလဲ3မျိုးဟောပါလိမ့်မယ်။ဘာလို့လို့ဆိုရင်ဒုက္ခဝေဒနာဒုက္ခဝေဒနာဥပေက္ခဝေဒနာ3ပါးမှတ်လိုက်နော်။အဲ့ဒီ3ပါးဒီဘာကိုဆွဲပြီးတော့3ပါးလို့ပြောရတာလို့ဆိုရင်အာယုံကိုဆွဲပြီးပြောတာ။သင်္ခါဟလေအာယုံက3မျိုးရှိလို့ဝေဒနာ3မျိုးနော်။ကဲနောက်တစ်ခုပြလိုက်မယ်။ทุกขเวทนาทุกข์ဆိုတာဥပမာတော့ပြောတယ်ဘယ်ဖြစ်စင်တာလို့กายဝิญญาณရှင်တာทุกขအသာကိုกายဝิญญาณဒုက္ခကဘာလို့ဒုက္ခအသာကိုกายဝิญญาณกายဆိုတာကိုယ်မှာเนาะကိုယ်နဲ့မကောင်းတာအာယုံဆိုရင်ကိုယ်မှာဒုက္ခဝิญญาณဖြစ်ကိုယ်နဲ့ widetilde တို့ကောင်းနေဆိုရင်ทุกขဝิญญาณဖြစ်เนาะကဲဆိုတာကကောင်းတဲ့အာယုံနေကိုယ်မှာဆိုလို့ရှိရင်ဘာလို့မှာလို့ဒုက္ခဘာလို့မှာလို့ဒုက္ခဝေဒနာအဲ့ဒီဒုက္ခဝေဒနာဒီဘယ်မှာဖြစ်တာလို့ကိုယ်မှာဖြစ်တာဒါကိုပါဠိလိုဆိုတော့ကာယိကဒုက္ခလို့ခေါ်တယ်ကိုယ်မှာဖြစ်တာဒါဆိုအဲ့ဒီကောင်းတဲ့အာယုံကြီးကိုယ်မှာဖြစ်မဲ့စိတ်ပါလည်းမဖြစ်ဘူးလားစိတ်ပါလည်းဖြစ်မယ်ကောင်းတဲ့အာယုံကနော်ကောင်းတဲ့အာယုံကကိုယ်မှာဖြစ်တော့ကိုယ်မှာဖြစ်တဲ့ဝေဒနာစိတ်မှာဖြစ်တော့စိတ်မှာဖြစ်တဲ့ဝေဒနာပေါ့ကိုယ်မှာဖြစ်တာကာယိကဝေဒနာစိတ်မှာဖြစ်တာကပါဠိလိုဆိုတော့စေတိကဝေဒနာစိတ်မှာဖြစ်တဲ့ဝေဒနာအဲ့တော့ကောင်းတဲ့အာယုံကိုစိတ်ထဲကမခံစားဘူးလားခံစားတယ်ဒါကြောင့်ကောင်းတဲ့အာယုံတစ်ခုသည်ကိုယ်မှာခံစားတော့ဒုက္ခဝေဒနာစိတ်မှာခံစားတော့ဝမ်းသာဘူးလားဝမ်းသာနှစ်သက်ပြီးခံစားလို့ဝမ်းသာတာပါစိတ်လေသောမနတ္တအဲ့တော့ဘာဝေဒနာဖြစ်မလဲသောမနတ္တဝေဒနာကောင်းတဲ့အာယုံဒီကိုယ်မှာခံစားတာကဒုက္ခဝေဒနာစိတ်မှာခံစားတာကသောမနတ္တဝေဒနာတော့ဟုတ်တယ်နော်ခုနနောက်တခါမကောင်းတဲ့အာယုံဆိုမကောင်းတဲ့အာယုံခံစားရင်ကိုယ်မှာခံစားတော့ဒုက္ခဝေဒနာအဲ့ဒီမကောင်းတာဒီစိတ်မှာခံစားတော့ဘာဖြစ်မလဲ
မကြည်နေဘူးဘောမကောင်းတဲ့အောင်ဆိုဘာဖြစ်မလို့ဒေါမနတ္တဟဲ့ဒေါမနတ္တဟဲ့ဒေါမနတ္တဝေငါဖြစ်မှာပေါ့လွယ်လွယ်ပြားဆိုဦးနာမရောက်ခင်ဦးနာကိုကြီးခေါ်ဆိုရောကိုကြီးခေါ်စတာလေသိတ်ကောင်းတာလေရှားဘောတင်လိုက်ရင်ရှားနဲ့ကြည့်တွေ့မလားဦးလားကြည့်တွေ့နေရှားမှာကောင်းတဲ့ရတာခန္ဓာပါလို့ဒုက္ခဝေဒနာကိုယ်နဲ့ခံစားရတယ်ကောင်းတဲ့အရာသာလေးကိုစိတ်ထဲမှာလည်းနိမ့်နေကကကြည့်ကိုကျင့်နေပြီးနှစ်သက်မသွားဘူးလားစိတ်ထဲမှာနိမ့်တဲ့ကစိတ်နဲ့ခံစားရတာအဲ့ဒီစိတ်နဲ့ခံစားတာဘာစိတ်ဖြစ်သွားတာလို့ဘောမနတ်တာဒါလေးစားလိုက်တော့ဝါးစားလိုက်တာဆိုဝါးစားမှုဖြစ်တာအဲ့တော့ဒီကောင်းတဲ့အာယုံကြောင့်ကိုယ်မှာဖြစ်တဲ့ဒုက္ခဝေဒနာစိတ်မှာဖြစ်တဲ့သောမနတ်တာဝေဒနာနှစ်မျိုးကြောင့်တော့ဘူးလားနှစ်မျိုးပွဲသွားပြီနော်မကောင်းတာအဲဒီချင်းရင်တူတူကြည့်ဖြစ်တယ်ဒီခွေးကောင်းစေးကြီးကစားလိုက်ရင်ဟုတ်ကဲ့ရှားပေါ်တင်လိုက်မနဲ့လို့ကုတိုးကြည့်တယ်မကြိုက်ပါဘူးလားမစင်ရဲဘူးလားအဲ့တော့တွေ့ကြည့်တာဒီဒုက္ခဝေဒနာအဲ့ဒီဒုက္ခဝေဒနာဒါကြီးကောင်းကိုကျွေးရမလားဆိုတိတိကျကျင်းနေပါမလားမကျင်းနေဘူးမကျင်းနေတာပါတော့ဒေါသဖြစ်နေအဲ့ဒါတိတ်ထဲမှာဖြစ်သွားတာပါတော့ဒေါသဝေဒနာအဲကြောင့်မကောင်းတဲ့အာယုံရောက်ပါဖြစ်မလဲကိုယ်မှာဒုက္ခဝေဒနာဖြစ်တယ်စိတ်မှာဒေါမနတဝေဒနာဖြစ်တယ်ဘယ်လိုပြောရသလဲလို့ဝေဒနာ၄မျိုးရှိပါပြီเนาะဝေဒနာ၄မျိုးခုနကမှ၃မျိုးတည်းအခုတက်ကြတာတော့၄မျိုးအဲ့ဒီ၄မျိုးတည်းမှာကောင်းတာရောမကောင်းတာရောတွေ့လာတယ်ရောဆိုတာကောင်းတာမကောင်းဆိုတာဥပေက္ခာအဲ့ဒီဥပေက္ခာဆိုတာကဟုတ်ကလားကိုယ်ပေါ်မှာဟုတ်ကလားဒုက္ခဆိုရင်ကိုပြီးဆင်းရဲအောင်ဒုက္ခဆိုရင်ချမ်းသာအောင်သူကဘာမှမလုပ်နိုင်နော်ဘာမှမလုပ်နိုင်ထူးခြားကြမလုပ်နိုင်တဲ့အတွက်ကိုယ်ပေါ်မှာသူကခံစားတဲ့တက်ကြီးမရှိနိုင်စိတ်မှာသာလည်းခံစားတဲ့တက်ကြီးရှိတယ်ဒါကြောင့်ဥပေက္ခာဒီအလေလက်ဒီဘယ်မှာလာဖြစ်မလဲဥပေက္ခာသာဖြစ်မယ်လေးမျိုးနဲ့ပေါင်းလိုက်တော့ဝိညာဉ်ဘယ်လိုဖြစ်သွားလို့ငါးမျိုးဖြစ်သွားတယ်ဘာလို့လဲဆိုရင်ဒုက္ခဝေဒနာဘောမနတဝေဒနာဒုက္ခဝေဒနာဒေါမနတဝေဒနာဥပေက္ခဝေဒနာပေါင်းလို့ကြည့်လို့ငါးမျိုးအဲ့ဒီငါးမျိုးလေးဘယ်ရဖြစ်တာလို့အာယုံကြောင့်လေကောင်းတဲ့အာယုံကြောင့်ကိုယ်မှာခံစားတယ်စိတ်မှာခံစားတယ်နှစ်မျိုးမကောင်းတဲ့အာယုံကြောင့်ကိုယ်မှာခံစားတယ်စိတ်မှာခံစားတယ်နှစ်မျိုးအလေလာအာယုံကတော့သူ့ရဲ့အာယုံတိတွေ့မှုကမပြင်းထန်တဲ့အတွက်ကိုယ်မှာမခံစားနိုင်ဘူးစိတ်မှာသာလေထင်ရှားရပေါ်တဲ့အတွက်စိတ်မှာရှိမဲ့ပါလို့ဥပေက္ခဝေဒနာလို့ဝေဒနာ၅မျိုးရှိဘူးလား၅မျိုးရှိတယ်အဲဒီ၅မျိုးကြီးလေခုနလိုအာယုံတော့ပွဲတယ်ဒါပေမဲ့လို့ကျန်းစာနဲ့ပြောမယ်ဆိုရင်ဘယ်လိုသဘောနဲ့၅မျိုးပွဲရလို့ဆိုတော့အစိုးရမှုပိုင်မင်းနိုင်နေအစိုးရမှုပုံမှာပဲမူတည်ခွဲပါလေဆိုတာကမကောင်းတဲ့အစာကိုစားလိုက်ရင်ခန္ဓာကိုယ်မှာအကောင်းတဲ့အစာကိုစားရင်ကောင်းတဲ့ရစာကိုပါတော့ဒုက္ခဝေဒနာဖြစ်ဘူးလားအဲ့ဒီဒုက္ခဝေဒနာကောင်းတာကိုဒုက္ခခံစားတဲ့နေရာမှာ तू ကဒုက္ခခံစားမှာ तू ကအဓိက तू ကအစိုးရပိုင်မင်းနိုင်နေခံစားနေတယ်ကိုအစိုးရပြီးခံစားတယ်အဲ့ဒီလိုအစိုးရသာဆိုလို့အစိုးရတာကို20 ပစ္စည်းကဘာပစ္စည်းလို့ခေါ်လဲ။အင်းဒီရပစ္စည်းဟာအဲ့လိုတဲတော်ပါ။အဲဒီကောင်းတဲ့ပုံမှာအင်္ဂလိယတက်ပြီတယ်ပါလို့အစိုးရနော်။တကစိတ်ပုံမှာခံစားရင်လည်းသောမနတ္တလည်းဒီကောင်းတဲ့အာယုံမှာနှိမ့်နှိမ့်ချိုက်ချိုက်ကြီးပါလို့ပါလို့အစိုးရပြီးတော့ခံစားတယ်။အစိုးရကဆိုသောမနတ္တကြီးသောမနတ္တင်တည်းဒုက္ခကြီးဒုက္ခကြီးဖြစ်မှာလားအိန္ဒြေမြင်တဲ့ဘာလို့ပိုင်နေလဲမကောင်းတဲ့အာယုံကိုခံစားတယ်မကောင်းဘူးမကောင်းတဲ့ကိုမှဆိုရင်ဒုက္ခဝေဒနာဖြစ်တယ်အဲဒီဒုက္ခဝေဒနာပေါ်မှာအစိုးရတာပိုင်ပိုင်နေနေအစိုးရလို့ဘာလို့ဒုက္ခင်တည်းလို့ခေါ်မိအဲဒီဒုက္ခကြီးစိတ်မှာဖြစ်တော့ဘာလို့ဒေါမနတဖြစ်တယ်စိတ်မချမ်းမသာမကြည်မနဲ့ဒေါမနတအဲ့ဒီဒေါမနတဖြစ်မှုပေါ်မှာဒီဒေါမနတကလောဘအစိုးရအစိုးရမို့လို့သူလည်းအိန္ဒြေမြည်ရတယ်ဘာလို့ဒေါမနတိန်တိလို့ခေါ်နိုင်လားခေါ်နိုင်တယ်အလေလက်အာယုံမှာကျတော့ဥပေက္ခအဲ့ဒီဥပေက္ခဒီစိတ်ပေါ်မှာသူကလောဘအစိုးရပြီးအိန္ဒြေကတက်ပြီးနေပါလို့
လွှမ်းမိုးအစိုးရလုံးဘို့အဲ့ဒီဥပိ္ပခာလဲဘာဖြစ်တော့ဥပိ္ပခိန္ဒရီဟောဣန္ဒရီဘယ်မှာရှိလို့ဒုက္ခိန္ဒရီဒုက္ခိန္ဒရီသောမနသိန္ဒရီဒောမနသိန္ဒရီဥပိ္ပခိန္ဒရီလို့ဣန္ဒရီဘယ်လောက်ရှိလို့၅ပါးရှိတယ်အဲ့ဒီလို၅ပါးရှိကြောင်းဝိဝေကပါဠိတော်မှာမြတ်စွာဘုရားဟောထားပါလေအဲ့ဒီဝိဝေကပါဠိတော်ကိုထောက်ထားပြီးတော့ဒီဝေဒနာသင်္ခါဟမှာဣန္ဒြေ၅မျိုးရှိလို့မို့ဝေဒနာလည်းပါလို့၅မျိုးရှိတယ်လို့ပြပါလိမ့်မယ်အဲ့တော့ဝေဒနာဒီအမျိုးအစားဘလို့စုွက်လို့နှစ်အုပ်စုဝေဒနာ၃မျိုးကတဏီ၅မျိုးကတဏီ၃မျိုးဒီကပါလို့ဆိုရင်ဒုက္ခဝေဒနာဒုက္ခဝေဒနာဥပိ္ပခာဝေဒနာငါးမျိုးကြီးကဘာလဲလို့ဒုက္ခဝေဒနာဒုက္ခဝေဒနာသောမနစ္စဝေဒနာဒောမနစ္စဝေဒနာဥပိ္ပခာဝေဒနာဒီလိုမဟုတ်လားသုံးကြီးကဘာလို့သုံးကြီးခွဲရလဲအာယုံသုံးမျိုးရှိလို့သုံးကြီးခွဲတယ်ငါးမျိုးကဘာလို့ငါးမျိုးခွဲရလဲဣန္ဒြေအစိုးရမှုဣန္ဒြေ၅မျိုးရှိလို့ပါတော့၅မျိုးပဲလေလို့ပြောမလားအဲ့တော့အဲ့ဒီဣန္ဒြေရမသိဘဲနဲ့အာယုံ၃ပါးနေဒီခုနရှင်းပြတဲ့အတိုင်းကိုယ်မှာစိတ်မှာဖြစ်ပုံဒီချင်းအပြည့်နဲ့၅မျိုးဒါဆိုသဘောတရားလေးရှင်းပြတာကျမ်းစာတွေကမဆိုးဘူးကျမ်းစာတွေကတော့ဣန္ဒြေကိုပဲတိုင်ခံပြုပြီးဟောတာပါလေကဲအဲ့ဒီ၅ပါးကအလို့ရတယ်အဲ့ဒီ၅ပါးသိရင်ကဲအတို့ပြောရအောင်ကြည်တော့စာပြအောင်စာလေးလုပ်ခဲ့ပါလို့ဇရာဇရာဆိုဇရာကြည့်ရအောင်ဇရာအတို့လုံးလိုက်တော့သုံးပါးဒီ၅ပါးနဲ့အကြောင်းဝင်သွားတဲ့အတွက်၅ပါးနဲ့ရှင်းပြတယ်ပထမဆုံးက၅ပါးဆိုတာပါလေလို့ဒုက္ခိန္ဒေဒုက္ခိန္ဒေသောမနသိန္ဒေဒောမနသိန္ဒေဥပကိန္ဒေဒုက္ခဝေဒနာဒုက္ခဝေဒနာသောမနသဝေဒနာဒောမနသဥပကဝေဒနာနော်ကဲဒုက္ခဝေဒနာဆိုတာဘယ်စိတ်မှာဘယ်စိတ်ကိုပြောတာလဲဒုက္ခဝေဒနာဒီဘယ်စိတ်နဲ့ရှင်းတာလို့ဆိုခုနကပြောခဲ့တယ်အဲ့ဒီစိတ်ကဒုက္ခသာကိုကာယဝိညာဉ်စိတ်ဟုတ်တယ်မလားဒုက္ခဝေဒနာဒီဘယ်မှာပဲရှင်းလို့ကာယဝိညာဉ်မှာပဲရှင်းမယ်နော်ကာယဝိညာဉ်မှာရှင်းတဲ့ဝေဒနာဒုက္ခဝေဒနာဒီဘယ်မှာရှင်းမလဲဒုက္ခသာကိုကာယဝိညာဉ်စိတ်ရှင်းမှာပဲဟုတ်တယ်မလားနောက်တခါဒုက္ခဝေဒနာဒုက္ခဝေဒနာနောက်သောမနတဝေဒနာသောမနတဝေဒနာဒီဘယ်မှာရှင်းမလဲသောမနတစိတ်အာရုံရှင်းမှာပဲစိတ်ရှိတဲ့ကိုကသောမနတတွေရွေးထုံတဲ့ဘယ်တော့ရှိမလဲကိုကစိတ်ထွေးပါအာလုံးစိတ်ထုံတဲ့သောမနတက62ပါးရှိတယ်ဒီမှာထုံနေတယ်ကြီးရနော်ဘယ်တော့ရှိမလဲသူတို့ကဘာလို့ရှိမလဲအခုဆိုတဲ့ဒီလိုက်လောဘကူတဲ့သုံးနှစ်သားဘာမှမပါဘူးလို့လေးပါလေးပါဆိုပိတ်ရက်စီတာဘုရားလေးပါဟုတ်ကဲ့လေဒေါသတွေပေါ်လာပြီးပါလေလားအခုမှလေးပါမှရှိမှာအဲ့ဒီနေမှာသုံးနှစ်သားဘာတစ်ပါးရှိလို့အဟိတ္တ၁၀ပါးရှိမှာဟုတ်လားဒုက္ခသုံးနှစ်သားတန်ဒီနဲ့သုံးနှစ်သားဒီလိုပါဟုတ်လားပေါ်လိုက်တော့၆ပါးဖြစ်သွားပြီနော်တကကာမဒရာတို့24ပါးထဲမှာသောမနတဘာသာရှိလို့72ပါးကုသိုလ်၄ဝိဝိပက်၄ပါးကရိယာ၄ပါး72ပါးရှိတာဘာပဲမပြေပါဘူးပြစီမိတ်ချ72ပါးဟုတ်ပြီလို့72ပါးနဲ့ကုသိုလ်က6ပါးနဲ့ပေါ့78ပါးအဲ့ဒီ78ပါးဒီကာမစိတ်ကာမသောမနတ78ပါးမရှိတာအဲ့ဒီ78ပါးရှိမယ်အထက်တက်လိုက်မယ်မဲခုတ်စိတ်မဲခုတ်ဆိုတာမြင်တယ်နော်ရူပနဲ့အရူပပြောရင်ပထမဇန်ဇန်နဲ့ခေါ်လိုက်ကြလို့သောမနတဆိုတာဘယ်ဇန်နေလို့ပထမဇန်ဒုတိယဇန်တတိယဇန်စတုတ္ထဇန်နေရာပါလို့သောမနတလေပထမဇန်ဘယ်လောက်ရှိ၅ပါး၅ပါးရူပက၃ပါးလောဘဒရာက၈ပါးမရှိဘူးလားဘယ်စီဘယ်၄ပါးဘုံ၄ပါးဘယ်ပါးရှိရော၄ပါးနဲ့သုံးရမလား၁၂ပါးပထမဇန်ဘယ်လောက်ရှိလို့၁၂ပါးဒုတိယဇန်၁၂ပါးတတိယဇန်၁၂ပါးစတုတ္ထဇန်၁၂ပါးအဲ့ဒါဒီဘာလို့သောမနတ။ဟဲ့။သောမနတ။ဘာလို့သောမနတလို့ပြောနိုင်လို့ဇာယင်္ဂါကိုစစ်ကြည့်။ဇာယင်္ဂါဆိုတာဘာလို့ဝိတေဝိစာရာပိတိဒုက္ခမရှိဘူးလား။အဲဒီဒုက္ခတိုင်အောင်သုရဇန်တိုင်အောင်ဒုက္ခမရှိဘူးလား။ဒ
ုက္ခပါလို့သောမနတပဲပြင်းစပ္ပံကြတော့ဒုက္ခရှင်လေးလားဟုတ်လားဘာလို့ဧကကတာဖြစ်တော့ဥပိ္ပခာဖြစ်တော့နော်အဲကြောင့်မို့ဥပိ္ပခာဒီပစ္စမနာမှာရှိတဲ့အောက်ဇံ၅ပါးလုံးမှာဒုက္ခရှင်လို့အောက်ဇံ၅ပါးလုံးဒီဘာဝိနာလို့သောမနတဝိရဏကျောင်းပထမဆုံး17ပါးဒီပဋိဒ္ဓဆ4မျိုး17ပါးသိရှိတော့44ပါး44ပါးနဲ့ခုန17ပါးနဲ့ပေါ့58ပါးဟဲ့62ပါးအဲ62ပါးအဲသောမနတ္တမှာမှာရှိလို့60